Hello အားလုံးပဲမင်္ဂလာပါခင်ဗျာDubai မြန်မာ Facebook Special Live Session နေပြီးမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်မေတော်တိုးဝင်ပါဒီနေ့မှာတော့ကျွန်တော်တို့အားလုံးပဲစောင့်စားနေကြတဲ့ကျွန်တော်တို့ရဲ့ Special Live Interview Session ဒါပြန်လည်ပြီးတော့မှစတင်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကြည့်ရှုတဲ့ညီကောင်မောင်နှမတွေလည်းဒါအားလုံးကျွန်တော်တို့ဒါစုံပြီပေါ့နော်ဆိုတော့အခုဒီနေ့မှာတော့ကျွန်တော်တို့ဒီနေ့ရှင်းပြပေးမယ်ဒါခေါင်းစဉ်ကတော့ကျွန်တော်တို့ဒါtrading style and lifestyle and trading business and free above Ichimoku Trading ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မှဒါဆရာ Kei ကနေပြီးတော့မှရှင်းပြပေးမှာဖြစ်ပါတယ်ဆရာကကျွန်တော်တို့ဆရာရဲ့တကယ်နာမည်ကတော့ဒါ Japanese ပေါ့နော်ဂျပန်လူမျိုးဖြစ်ပါတယ်ပြီးသွားတဲ့အခါမှာဆရာနာမည်က Kei ဖြစ်ပါတယ်ဆရာကကျွန်တော်တို့ဒီပေါ့နော် Japanese Forex Trader Kei ဆိုတဲ့နာမည်နဲ့ YouTube မှာတောက်လျှောက်ကျွန်တော် price session တွေ market နဲ့ပတ်သက်တဲ့ theory တွေပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ risk management တွေ trading mindset တွေအပြင်ကိုကျွန်တော်တို့ဒီ Ichimoku Trading လို့ခေါ်တဲ့အတိုင်းဂျပန်အရောင်းဝယ်လုပ်တဲ့နည်းစနစ်နဲ့ပတ်သက်ပြီးတော့တောက်လျှောက်ပေါ့နော်ကျွန်တော်တို့ဒါမျှဝေပေးနေဖြစ်ပါတယ်ကျွန်တော်တို့ဒီအားလုံးသိပြီးတဲ့အတိုင်းပဲကျွန်တော်တို့ဒီ Ichimokuဆိုတဲ့ indicator နဲ့ပေါ့နော်ကျွန်တော်တို့တောက်လျှောက်ဒါနဲ့ပတ်သက်ပြီးတော့မှဒါကဘာနဲ့တကွမ်းဒါတင်ကြားမျှဝေပေးနေတဲ့ဆရာကြောက်လည်းဖြစ်ပါတယ်ဆိုတော့တကဘာလုံးကလည်းဒီ trader အကုန်လုံးကလည်းဒါနဲ့ပတ်သက်ပြီးတော့မှဒါအကုန်လုံးလည်းဒါအတိမတ်ပြုကြတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဆိုရင်လည်းကျွန်တော်စပြီးတော့မှဒီ trading လုပ်ငန်းကိုစပြီးတော့လေ့လာတဲ့အချိန်မှာဆိုရင်ကျွန်တော်ဒါဆရာအားလုံးပေါင်းကျွန်တော်တို့ဒါ၃ယောက်ရှိတယ်ပေါ့နော်ကျွန်တော်အနေနဲ့ဆိုရင်ပေါ့ကျွန်တော်ဆရာကျော်သေးစီမှာလည်းသင်ခဲ့တယ်ဆရာကျော်စင်စီမှာလည်းကျွန်တော်သင်ခဲ့ပါတယ်ပြီးသွားတဲ့အခါမှာကျွန်တော်ဆရာကေနဲ့လည်းကျွန်တော်သင်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်စပြီးတော့ဒီလုပ်ငန်းဝင်နဲ့ကျွန်တော်ဝင်ရောက်တဲ့အချိန်2019မှာကျွန်တော်စဝင်တာပေါ့နော်အဲ့အချိန်ကလေးကိုဒါဆရာစီကနေပြီးတော့ကျွန်တော်ဒါအများကြီးသင်ယူခဲ့ရပါတယ်ဆိုတော့ဒီလိုမျိုး market နဲ့ပတ်သက်တဲ့အယူဆတွေ pure price action တွေနဲ့ပြီးသွားတဲ့အခါမှာကျွန်တော်ဒီ trading mindset တွေပေါ့နော်အဲ့ဒါတွေကကျွန်တော်ပြင်ပပွားမှာပါတကယ်လို့မှအရင် effective ဖြစ်တဲ့လှုပ်ရှားဖြစ်ပါတယ်ပြီးတော့လက်ရှိမှာဆိုရင်ဆရာကဂျပန်နိုင်ငံသားပဲဒါပေမဲ့ဒူဘိုင်းမှာလက်ရှိမှာ relocating လုပ်ပြီးတော့မှဒါ market ကိုဒါ train နေပြီးတော့ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီကိုပိုင် fan ကိုပေါ့နော်ဒီကျွန်တော်တို့ပမာဏတစ်ခုရှိတဲ့ကျွန်တော် fan တစ်ခုလက်ရှိမှာလည်းဒါ run နေတဲ့ကိုပိုင် fan management လုပ်နေတဲ့ဒါ trader တူလေးဖြစ်ပါတယ်ဆိုတော့ဒီနေ့မှာဆိုရင်ကျွန်တော်တို့ဒါဆရာ KC ကနေပေါ့နော်ကျွန်တော်တို့ဒီ trading နဲ့ပတ်သက်ပြီးတော့မှသိပညာတွေဒါအတတ်ပညာတွေကျွန်တော်တို့ဒါအများကြီးညှောက်ပြီးမှဖြစ်တယ်ပြီးတော့ဆရာ K ပြောပြီးတဲ့အခါတိုင်းမှာလည်းကျွန်တော်က simultaneous translation face by face ပေါ့နော်ကျွန်တော်တစ်ပိုက်ပြီးတစ်ပိုက်ကျွန်တော်မျှဝေပြီးမှဖြစ်တဲ့အတွက်ကြောင့်ကိုဒါအားလုံးပဲနားမလည်မှလည်းစိတ်ပူစရာမရှိဘူးပေါ့နော်ဆိုတော့အားလုံးပဲကျွန်တော်တို့ကဆရာ K ရဲ့ဒီ live interview session မှာကျွန်တော်တို့ကလိုက်ပြီးတော့မှတင်ကြအောင်ဆိုတော့ကျွန်တော်တို့ဒီနေ့ special live interview session လေးကျွန်တော်တို့စပါမယ် Hello sir Hello sir Yeah. Okay. Hello, Hello. sir. Yeah, thank you so much. So before we start the special live session, I would like to show gratitude and sincerity to you. So I really very honored and privileged to host you as a special guest speaker here in Dubai, Myanmar. So, Dubai, Myanmar, I really appreciate for your time and you are being and here and accepting the invitation for sharing knowledge to Myanmar fellow trader. So I really thank you so much. And also, we have been knowing each other for already 4 years. So I have learned a lot about the Ichimoku trading and also price section and then market theory, everything trading related stuff. So I have learned a lot from you. So that is why I'm able to achieve what I'm at today. And also, as you are bringing the positivity and life to me, I also share and bring all this trading knowledge to all the Myanmar fellow trader through my YouTube channel and also my here in the Dubai Myanmar Facebook page. So I really thank you so much, sir. Thanks for your time as well. So as a lot of people are watching the video right now, so I will stop here right now, and then I will the stage is yours, sir. You may continue sharing to us, and all the Myanmar fellow trader are willing and eager to learn from you, sir. So the stage is yours, sir. Thank you so much, sir. Yeah. Okay, it's my pleasure, and thank you for having this opportunity for me to be able to share my knowledge and also what I know, what I do in trading. So Minglaba, everyone, Minglaba. Yeah, there's so it's really yeah. Okay. Yeah. So it's really great opportunity and great honor for me to be able to have this opportunity for me because I trade and I use Ichimoku, as you may know already. But I have been trading for the last 10 years full time. And there are some ups and downs. So today I would like to share my performance and what I
what was the challenging the most, and also how I check charts, how I screen charts, and how I use Ichimoku. Yes, So sir. I hope you enjoy this show. Sure, sure, sir. So I will make the sound translation to all my Myanmar fellow traders, sir. အားလုံးပဲဆရာကနေပေါ့နော်ဒါကျွန်တော်တို့ခုလက်ရှိဒါကျွန်တော်တို့ကြည့်နေတဲ့ဒီ view ထဲမှာဆိုရင်လည်းကျွန်တော်တို့လက်ရှိ language စင်တည်ရဲ့လူလည်းအားရှိရဲ့လူတွေရှိတယ်ကျွန်တော်တို့အားနည်းလူတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့လိုအပ်တယ်လို့ကျွန်တော်အခုဘာသာလေးကျွန်တော်ပြန်ပြပါမယ်ဆရာကကျွန်တော်တို့ဒီ trade လာဆိုရင်လည်းကျွန်တော်တို့ဒါ10နှစ်ကျော်ပါပြီပြီးသွားတဲ့ခါကျရင်လည်းကျွန်တော်တို့ဒီ trade မှာလည်းကျွန်တော်တို့ဒီအနေမြင့်တက်ကြရင်လည်းဒါအများကြီးရှိခဲ့တယ်ပြီးသွားတဲ့ခါမှာကျွန်တော်တို့ဒီ Ichimoku နဲ့ဒါတီးတန့်ကိုပဲဒါတောက်လျှောက်ပေါ့နော်သူအနေနဲ့ဒါ emphasize လုပ်ပြီးတော့ trade ခဲ့တာပေါ့နော်ဂျပန်လူမျိုးလေးဖြစ်တဲ့အတွက်ကြောင့်ဟိုဒါဒီဂျပန်အသုံးပြုနည်းစနစ်ကိုအသုံးပြုပြီးတော့မှဒါလက်ရှိ market မှာဒါ trade နေတဲ့စာလေးဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီလက်ရှိမှာလည်းဒါဆရာနေပြီးတော့မှတောက်လျှောက်ကျွန်တော်တို့ဒီ cautionary မိကုန်းလေးကိုဒါဆက်ပြီးတော့မှဖြည့်ထောင်ဖြစ်ပါတယ်So let's get into the cautionary thing. So a lot of people are waiting on that. So I will guess that is sir. Okay. So the first question Yes. will be sir. The first question will be is that how and when do you get into the trading business and how do you become a profitable trader? So I will say in Burmese. So ပထမဆုံး question ကဘာလဲဆိုတော့ကျွန်တော်တို့ဆရာအနေနဲ့ပေါ့နော်ဒီ trading business ကိုဘယ်လိုမျိုးဝင်ရောက်လာလဲပြီးသွားတဲ့ဘယ်လိုနဲ့ဘေးအချိန်မှာဝင်ရောက်လာခဲ့ရလဲပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီ profitable trader ကျွန်တော်တို့ဒီအကျိုးမရတဲ့ trader တယောက်အနေနဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုမျိုးဖြစ်ခဲ့တာလဲဆိုတော့ပတ်သက်ပြီးတော့ဆရာရှင်းပြပေးလို့ရမှာခင်ဗျာ So you may carry on. Yes. So I was first a full-time worker and part-time trader. And my colleague introduced me the trading opportunity. So I wanted to, because the work was so stressful, I wanted to change my career to trading or something more free for me. So Yes. that was my first motivation to start the trading. Okay. And yeah. Yes, sorry. Yes sir. So ပထမဆုံးအနေနဲ့ဒါဆရာကျွန်တော်ဒီ trading လုပ်ငန်းကိုဒါကျွန်တော်ဘယ်လိုစခဲ့လဲဆိုရင်ပေါ့နော်ကျွန်တော်တို့ဒါအကုန်လုံးစောပိုင်းကာလကတော့ကျွန်တော်တကယ် full time ကျွန်တော်တို့ဒါအပြင်လုပ်ကိုကျွန်တော်လုပ်တယ်ပြီးသွားတဲ့အခါမှာ part time trading ကိုဒါဆရာအနေနဲ့စလုပ်ခဲ့တယ်ပေါ့နော်ပြီးတော့ကျွန်တော်တို့စပြီးတော့မှဒါ trading ကိုစသိရတော့ဒါတကယ်ချင်းတယောက်အနေနဲ့စပြီးသိတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်ဒီ trading ကိုလေ့လာပြီးသွားတဲ့အခါမှာဒီ trading နဲ့ပတ်သက်ပြီးတော့မှအကုန်လုံးဒါ achievable ဖြစ်တယ်ဆိုတဲ့ဟာကိုစသိတဲ့အခါမှာဒါဆရာအနေနဲ့ဒါ motivation ရပြီးတော့မှဒီ trading industry တော့စတင်ပြီးတော့မှဝင်ခဲ့ပါတယ်တဲ့ You may carry on. Yeah. Okay. So when I first started, I was so excited and I liked to see the candlesticks and I liked to see the psychology behind what's going on. So I was into so many indicators. I bought so many indicators, free ones and paid indicators. And I attended so many seminars and I paid so much money. I even bought some EAs and robots, like automations. And I tried so many things. And when I was working full time, after half a year to 1 year, I became success. I thought it was successful. So I jumped out from the company. I quit the job and started my trading career. Okay. So ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့စပြီးတော့မှဒီ trading လုပ်ငန်းကိုကျွန်တော်လုပ်တဲ့အခါမှာဒီ candlestick တွေဈေးကွက်တက်ကြရင်ကိုဒါစပြီးတော့မှကျွန်တော်တို့မြင်တဲ့အခါမှာကျွန်တော်တို့ဒီ fascinating ဖြစ်တယ်လို့မျိုးပဲဒါဆရာအနေနဲ့လည်းဒါစပြီးတော့မှဖြစ်ခဲ့ရပေါ့နော်ပြီးတော့နောက်ခုကျွန်တော်တို့စပြီး trade တဲ့အခါမှာဒါအားလုံးသိကြအဲမဲ့ indicator မျိုးစုံလေးဒါစမ်းခဲ့တယ်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ custom indicator တွေ paid indicator ပေါ့ indicator တွေကျွန်တော်တို့ဝယ်ပြီးတော့လည်းဒါအများကြီးဒါစမ်းခဲ့တယ်ပေါ့နော်လုပ်ခဲ့တယ်ပေါ့နော်အဲ့လိုမျိုးလုပ်ရင်းနဲ့ကျွန်တော်တို့တစ်နှစ်လောက်ကြာတဲ့အခါမှာဒါ profit တွေတခုစပြီးတော့ထွက်တဲ့အချိန်မှာဆိုရင်သူလုံးဝဒါဟုတ်ဒါ stable ဖြစ်ပြီးသူယုံကြည်မှုတစ်ခုရှိပြီးဆိုပြီးတော့အခြေအနေတစ်ခုဒါစိတ်သက်ရှိတဲ့အခါမှာစပြီးတော့မှဒီအလုပ်ကိုသူဒါထွက်ခဲ့ပါတယ်ဆိုတော့ yeah sir you may carry on. Okay, but the real challenge starts from here. After I quit my job, then my performance gets worse and worse because I was so excited. And after I finished job, I had 24 hours to trade. So I was too aggressive, and I took 30 trades per day. Yeah. Aggressively. Scalping. And I spend more time than working full time. But I kept losing and losing and losing every month. Yes, sir. Okay, sir. So ပထမဆုံးအနေနဲ့ပေါ့နော်
အဲ့အချိန်မှာစပြီးတော့မှဒါ challenge တစ်ခုကစပြီးဖြစ်တာပဲတဲ့ဆိုတော့အဲ့ challenge ကတော့ဘာလဲဆိုတော့ကျွန်တော်တို့စပြီးမှထွက်လိုက်တဲ့အခါမှာသူစနေဘာဖြစ်လဲဆိုတော့ကျွန်တော်တို့အချိန်လေးပိုရသွားတယ်ပေါ့နော်အဲ့အချိန်မှာစပြီးတော့မှရှိသမျှဒီစနစ်တွေကုန်တည်ပြီးသွားတဲ့အခါမှာ scalping တနည်းကိုအကြောင်း30လောက်ကို trade တော့တာပဲသူ trade ပြီးသွားတဲ့အခါမှာဖြစ်လဲဆိုတော့အချိန်လေးပိုရတယ်တွေ့တဲ့အချိန်မှာလည်းလုံးဝတောက်လျှောက်ပဲဝယ်ရရောင်းနေဆိုတဲ့ဟာမျိုးလုပ်တဲ့အခါမှာတဖြည်းဖြည်းနဲ့တောက်လျှောက်ရှုံးလာတယ်ရှုံးလာတယ်ရှုံးလာတဖြည်းဖြည်းနဲ့ပို့ပြီးတော့မှရှုံးလာတဲ့ဟာကိုဒါရင်ဆိုင်လာရတယ်ပေါ့နော် so you may carry on So I lost the first $10,000 account. I lost it. I blew account. And then I recreated another $10,000 account. Then I lost half. Then I quit live trading. I quit live trading, but I didn't want to come back to company because I know how hard it is, how stressful it is. And I say goodbye to everyone. I will be successful. So goodbye to everyone. So it's a kind of shame to come back company. So I decided to continue my trading career. Okay ဟုတ်ကဲ့ပါဆိုတော့ဆရာအနေနဲ့ပေါ့နော်စပြီးတော့အဲ့လိုမျိုးဒီထွက်သွားပြီးတဲ့အခါမှာကျွန်တော်တို့ပထမဆုံးအနေနဲ့ဒေါ်လာ1000စပြီးတော့မှရှုံးနေပေါ့နော်1000ရှုံးပြီးမကြဘူးထပ်ပြီးတော့မှဒေါ်လာ9000ကထပ်ပြီးထပ်ရှုံးပြန်အောင်ဆိုတော့အားလုံးပေါင်း1000ပဲဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ရှုံးသွားတဲ့အချိန်မှာအဲ့အချိန်မှာဆိုရင်လည်းသူအရန်ဟိုဒါဟို first rate ဖြစ်ပြီးတော့မှကျွန်တော်တို့ဘာမှဆက်ပြီးတော့မှဒါမ trade နေတော့ဘူးပေါ့နော် live trading လည်းလုပ်နေတော့ဒါပေမဲ့တခုရှိတာလည်းသူကအလုပ်ကိုထွက်တဲ့အချိန်မှာကိုယ်တိုင်ဒါအလုပ်ကိုထွက်တဲ့အချိန်မှာလည်းအလုပ်ကလူတွေကိုအားလုံးပဲတသားငါအဆင်ပြေပြီဒါငါအောင်မြင်ပြီဆိုပြီးတော့မှတက်တာပြပြီးမှနှုတ်ဆက်ပြီးသွားခဲ့ရဖြစ်တဲ့ကြောင့်ပြန်ပြီးတော့ဝင်ဖို့အတွက်ကလည်းဒါအရန်အောင်ခဲရင်းနေပေါ့နော်ဆိုတော့အဲ့ဒါလည်းနည်းနည်းလေးဟိုချက်ဖို့လည်းကောင်းတယ်ပေါ့နော်အဲ့အတွက်ကြောင့်ဒါအရန်ဟိုမှာစိတ်ကတိကောက်ဖြစ်ခဲ့ရတယ်ပေါ့နော် Yes, but it was so stressful and I got so discouraged and I couldn't really continue. So I couldn't sleep every day because it was so stressful. I was to keep losing. So I used to take a sleeping pill to sleep and I got depression too back then. So that was a very difficult time. But then that's when I met Ichimoku. That's when I started to study Ichimoku, Kinko-hyo. Okay အဲ့ဒါနဲ့ကျွန်တော်တို့ဆက်ပြီးရှုံးရင်းနေပေါ့နော်ဆက်ရှုံးနေပြန်ပြီးတော့လေကုမ္ပဏီလည်းပြန်လို့မရတော့ဘူးပေါ့နော်ဆိုတော့ပြန်လို့မရတဲ့ခါမျိုးမှာကျတော့ဆိုတော့အရင်လည်းဒါဟိုစိတ်လည်းအရင် exhausted လည်းဖြစ်တယ် frustrated လည်းဖြစ်တယ်ပေါ့အဲ့အချိန်မှာဘယ်လောက်တောင်မှဆိုးလဲဆိုရင်ကျွန်တော်ပုံမှန်ဒါထွေးတယ်လို့မျိုးပေါ့နော်ဘယ်လောက်တောင်မှဆိုးလဲဆိုရင်ညဘက်အိပ်ပျော်ဖို့အတွက်ကတော့မှဒါအိပ်ပျော်ဖို့အတွက်ကိုဒါဆေးတောက်ပြီးတော့ဒါအိပ်ဆေးတောက်ပြီးတော့အိပ်တဲ့အထိအောင်ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့အချိန်မှာလည်း depression လည်းကျွန်တော်တို့စိတ်တကြမှုဟာလည်းကျွန်တော်တို့အနေနဲ့ဒါရင်ဆိုင်ဆရာအနေနဲ့ဒါရင်ဆိုင်ခဲ့ရတယ်ပေါ့နော်စပြီးတော့မှဒါရင်ဆိုင်ခဲ့ရတယ်ဆိုတော့အဲ့အချိန်မှာစပြီးတော့မှဒါ Ichimoku သူစပြီးတော့မှဒါအဲ့ဒါတွေပြီးသွားတဲ့အခါမှာဒါ Ichimoku စပြီးတော့မှလေ့လာတဲ့အပိုင်းခြားတစ်ခုလေးဖြစ်ခဲ့ပါတယ်တဲ့ Yeah. And then I deleted all the indicators. I only showed candlesticks only. And I applied Ichimoku and things started to make sense. That was a light for me to continue my career. Then I developed my own strategy based on Ichimoku. Then I start to make profits. So that's when I start to read this original book of Ichimoku. I keep reading, keep studying Ichimoku over and over again. And I master Ichimoku with price actions. Then I start to become profitable. Okay ဆရာဆိုတော့ဆရာအနေနဲ့ပေါ့နော်ဆိုတော့အဲ့စပြီးတော့မှအဲ့လိုမျိုးဖြစ်ပြီးတဲ့အခါမှာဒီ Ichimoku ဆွဲစာကိုစသိခဲ့ရတယ်ပေါ့နော်ဆိုတော့ဘာလို့လဲဆိုတော့ပထမဆုံးချိန်နဲ့အရင်ဆုံးဒီအရောင်းဝယ်လုပ်တဲ့ဒီ check ကိုပေါ့နော်ဒီ check ကိုအရင်ဆုံးပြောင်းပေါ့ naked ပြောင်းလှုပ်ချပလိုက်တယ်လုပ်ပြီးသွားတဲ့အခါမှာဘာမှ indicator တွေမထည့်တော့ဘဲနဲ့အကုန်ဖြောက်ချပြီးတော့မှဒီ candlestick only ကိုကြည့်ပြီးတော့မှ naked price session ကိုစပြီးတော့မှကြည့်တယ်ပေါ့နော်ကြည့်တယ်ပြီးသွားတဲ့အခါမှာဒီ Ichimoku စပြီးတော့မှလေ့လာမိတယ်ပြီးတော့ Ichimoku ရဲ့ original book ကိုလည်းစပြီးဖတ်ပြီးသွားတဲ့အခါမှာတဖြည်းဖြည်းနဲ့သူ့ရဲ့ဒီ knowledge နဲ့သဘောတရားကိုနားလည်ပြီးသွားတဲ့အခါမှာသူ make sense เนาะဒါကိုအဓိပ္ပာယ်ရှိတယ်လို့ခံစားရတယ်ကိုယ်နဲ့ကိုက်ညီရလို့လည်းခံစားရဖြစ်တဲ့အတွက်ကြောင့်စပြီးတော့မှဒီ Ichimoku applicable လုပ်ပြီးတော့မှဒါစပြီးတော့မှ profitable journey တခုကိုစပြီးတော့မှရောက်ရှိခဲ့တာဖြစ်ပါတယ်တဲ့ yes sir Yeah, so I not only took trades live, but also I backtest so many times, backtest my strategy, try and error, and I start to develop my own strategy in multiple time frames and using Ichimoku, and that's how I became profitable. Okay so ဒီ profitable လမ်းကြောင်း journey ကိုဒါဘယ်လိုဖြစ်လာလဲဆိုရင်ပေါ့နော်အဲ့လိုမျိုး side profitable ဖြစ်လာပြီးနောက်ပိုင်းမှာ live trading မဟုတ်ဘူးကျွန်တော်တို့ပုံမှန်ဒီ system တစ်ခုကတောက်လျှောက်အသုံးလို့ရလားဒီ strategy တစ်ခုကတောက်လျှောက်သုံးလို့ရလားဆိုတဲ့စာကိုဒါသိချင်တဲ့အတွက်ကြောင့်ပေါ့နော်တောက်လျှောက်ကိုဒီ buy testing လုပ်တယ်အဖြေရှာတယ်ပြီးသွားတဲ့အခါမှာ analyzing လုပ်တဲ့အခါမှာတဖြည်းဖြည်းနဲ့ဒီ strategy ပုံမှာလည်းယုံကြည်မှုရှိလာတယ်ပြီးတော့ခံယူချက်လည်းရှိလာတယ်ပေါ့နော်အဲ့လိုမျိုးလုံရင်းနဲ့ပဲတဖြည်းဖြည်းနဲ့ဒီ profitable ဖြစ်လာပါတယ်တဲ့
Okay, boss. Yeah. Okay, sir. Then I will carry on Okay, the next question, sir. So, sure. I will carry the next question, sir. So the question will be, sir, will be, how do you make sure you have a work and life balance in trading business? Yes, sir. Mm. I think life and work, life and trading, balance is very, very, very important. Very important, especially after you become full time. Very important. Like again, myself, after I became full time, I sacrificed my time and effort in trading only, and that was my mistake. I didn't have life. I only had trading every day, 12 hours per day, but I didn't have life. So when I created the strategy with Ichimoku, then I try to reduce the time screen charts, reduce the number of trades, but still make profits so that I have life. I can spend time with my family, with my friends, and I can enjoy my day. Whenever there's no opportunities, I can stay away, relax, enjoy my day. So definitely life and the trading balance is very, very important. Okay ပါဆိုတော့ဆရာအနေနဲ့ပြောကြရတာပေါ့နော်စပြီးတော့မှဒီလုပ်ငန်းကိုစပြီးတော့မှဒါ dive လုပ်တဲ့အချိန်မှာဒီ full time job ကိုထွက်ပြီးသွားတဲ့အခါမှာအချိန်တွေအများကြီးဖြစ်တော့တောက်လျှောက်ကိုပေါ့နော်နေမှာညမှာ trading ဝင်နေရောင်းနေဝယ် trade တယ်အဲ့လိုမျိုးအချိန်ကြီးများစွာလုပ်တယ်ပေါ့နော်ဆိုတော့အဲ့ဒါကြီးကတကယ်ကိုမှသူ့အတွက်ကိုဒါမဟာမိုင်းတစ်ခုပါပဲဆိုတော့အမြဲတမ်းပေါ့နော်ဒီ market ထဲမှာပဲကိုကနေပြီးတော့မှရှိနေတယ် market ထဲမှာပဲကိုကလုပ်နေတဲ့အခါမှာဘာဖြစ်သွားလဲဆိုကိုယ့်ရဲ့ဒီ life ဆိုတာဘဝရဲ့အဓိပ္ပာယ်ကိုလေဒါမသိတော့ဘူးပေါ့နော်မိသားစုနဲ့လည်းအချိန်ပေးပြတော့ဘူးတငယ်ချင်းနဲ့လည်းအချိန်ပေးပြတော့ဘူးပြီးသွားတဲ့အခါမှာတခြားဘာမှပြောမယ်ဆိုရင်ဒီကိုယ့်ရဲ့ personal နဲ့ပတ်သက်တဲ့ဘာမှအချိန်ပေးပေးနေရောညအောင် trading ဒီ computer နဲ့ဒီဖုန်းနဲ့ပဲဒါကိုကြည့်ပြီးတော့ပဲဒါသွားပြစ်သွားတယ်ပေါ့နော်ဆိုတော့အဲ့ဒါကြီးကဒါပြောမယ်ဆိုရင်တော့ဒါတော်တော်မှတစ်ခုဖြစ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဒီ Ichimoku စပြီးတော့မှဖန်တီးပြီးတော့မှ strategy တစ်ခုကိုဒါတိစောက်တဲ့အခါမှာလေဒါ work life balance ဖြစ်တဲ့ဒါအစာကိုစပြီးတော့မှဒါဖန်တီးပြီးသွားတဲ့နောက်ပိုင်းမှာဆိုတော့ဟိုစပြီးတော့မှ apply လုပ်တဲ့အခါမှာကိုယ့်ရဲ့ဒီ trading အချိန်ကြီးလည်းနည်းသွားတယ် quality လည်းပိုရှိပြီးတော့မှเนาะဟို market ကအများအားကြည့်နေကြမလို့ပဲね trade တဲ့အချိန်မှာတစ်ခုတည်းလုပ်ပြီးတော့မှကျန်တဲ့အချိန်မှာကိုမိသားစုနဲ့เนาะကို share ယူနေတငယ်ချင်းတွေဟိုဒါသွားပြီးတော့မှအချိန်တစ်ခုပေးနိုင်ခဲ့ပါတယ် Okay, so Yes I sir hope that makes sense. Yeah. Thank you, sir. Thank you, sir. So that question will be, sir. So what kind of daily routine is needed to stay? What kind of daily routine is needed to stay consistent in our ever-changing market situation? And also, how do we set our mindsets for the daily trading activity, sir? I think there are four important routines myself. Four important routines. And one is reviewing my own trades. I look back my own trades every month, and that's my routine. And second is the back testing. I back test whenever the market's quiet and when the market's ranging or when the market stopped over the weekends or holidays. Then I run the tester and practice myself back testing. So that's second my routine. And third is reading books. I read the books, and after I become profitable, I don't really read the trading books, but I read more about the philosophy or athletes' success mindset type of books. I like to read these mindset books because it's really important in trading. So that's third. And fourth is meditation. I meditate before and after I take trades. Sometimes when I wake up in the morning, I meditate. Before I do live stream, I meditate so that I can kind of release my stress and really get ready to focus in trades. Yes, sir. So total four, right, sir? Four, yes. Yeah. So ဆရာအနေနဲ့ပေါ့နော်ကျွန်တော်တို့စပြီးတော့မှကျွန်တော်တို့trading market ထဲမှာကျွန်တော်တို့market ကြီးရပေါ့နော်ဒါအမြဲတမ်း ever changing market ပေါ့ကျွန်တော်တို့ဒါအမြဲတမ်းဒါဈေးကွက်စီးပွားရေးနဲ့ကျွန်တော်တို့လက်ရှိစီးပွားရေးအခြေအနေပေါ်မူနိုင်ငံရေးမှာရှိတဲ့ဒါစီးပွားရေးအခြေအနေပေါ်မူဒီမှာဒါများစွာနေ့စဉ်ဒါပြောင်းလဲမှုတွေဒါရှိရပေါ့နော်ဆိုတော့အဲ့ခါမှာဒီနေ့စဉ်ပြောင်းနေတဲ့ market ထဲမှာကျွန်တော်တို့နေ့စဉ်ဒီ trading activity တွေကိုကျွန်တော်တို့ကသွားပြီးတော့မှ
ဒီလုပ်ဖို့အတွက်ပေါ့နော်ဒီနေ့စဉ် trading တဲ့ဗဒီမှာကျွန်တော်တို့ကနေပြီးရက်တည်ဖို့အတွက်ကကျွန်တော်တို့ကဒါ trader တယောက်အနေနဲ့ဘာတွေလုပ်ဖြစ်ရလဲဆိုရင်နံပါတ်1ချက်ကဘာလဲဆိုတော့ review trade ပေါ့နော်ကျွန်တော်တို့ဒီ trade တွေကိုပေါ့နော်ကိုရောင်းဝယ်လုပ်ခဲ့တဲ့ trade တွေကိုဒါအမြဲတမ်းပြန်ကြည့်တယ်ပြန်လုပ်တယ်ပြီးသွားတဲ့ပြန်သုံးသပ်တယ်ကိုဘယ်လိုဝင်ခဲ့လဲဘယ်နားမှာ exit လုပ်ခဲ့လဲဘယ်နားမှာ take profit ယူခဲ့လဲပြီးဘယ်နားမှာ stop loss ထားခဲ့လဲအဲ့ဒါဟိုင်ကုန်လုံးဒါပြန်ပြီးတော့မှပြန်ကြည့်ပါတယ်တဲ့ဒါနံပါတ်1ချက်ပါနံပါတ်2ချက်ကဘာလဲဆိုတော့ကျွန်တော်တို့ tactics ပါကျွန်တော်တို့ဒီရောင်းဝယ်လုပ်တဲ့အခါမှာဒီပုံမှန် market က sideways ဖြစ်နေတယ် range ဖြစ်နေတယ်ကို့မှာအားလက်ရဲ့အချိန်တခုအားတဲ့အချိန်ပေါ့အထူးသဖြင့် Saturday Sunday လို့ချိန်ပြီးမှဆိုရင်ပြန်ပြီးတော့မှဒီ trade တွေကိုပြန် back test လုပ်တယ်ပြီး forward tester လို့ခေါ်ရဲကျွန်တော်ဒီ back testing tool ကိုပြန်သုံးပြီးတော့မှကိုယ့်ရဲ့ strategy ကလုပ်ဖြစ်မဖြစ်forward back testing ပေါ့နော်ပြန်ပြီးတော့မှကျွန်တော်အရင်ပြီးခဲ့တဲ့ဒီအကြောင်းအရာတွေပြန်ပြီးတော့မှတောက်လျှောက် back testing တွေလုပ်ပြီးတော့မှဒါပြန်ပြီးတော့မှပြန်လေ့ကျင့်တယ်ပေါ့နော်ပြန်ပြီးဒါပဲလုပ်ကြည့်ပါမယ်တဲ့ဒါသူ့ရဲ့ဒါအကျင့်တစ်ခုပါတဲ့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ philosophy ပေါ့ကျွန်တော်တို့ဒီ trading မှာစပြီးတော့မှဒီ market ထဲမှာရောက်ပြီးတော့ချိန်တော်တန်ကြာတဲ့အခါမှာဒီ trading book တွေမဟုတ်တော့ဘဲနဲ့ဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ဒီ philosophy ပေါ့နော်ကျွန်တော်တို့အယူဆတွေတွေးခေါ်ယူဆတွေဘဝကိုကျွန်တော်တို့ရှုထောင့်အသစ်တွေပေါ့နော်ပုံမှန်တမယိုးကြမဟုတ်ဘဲနဲ့ရှုထောင့်အသစ်တွေရနေပြီးတော့မှကျွန်တော်ကြည့်ပြီးတဲ့ဒီအမြင်မျိုးရှိအောင်ဒီ philosophy စာအုပ်တွေဖတ်တယ်သူလုပ်ဖြစ်တယ်ဆိုတော့အဲ့ဒါမျိုးသူဖတ်ဖြစ်ပါတယ်တဲ့ဆိုတော့နံပါတ်4ချက်ကဘာလဲဆိုတော့ meditation မှာအဲ့ဒါကျွန်တော်ပြောမယ်ဆိုတော့တရားထိုင်တာပေါ့နော်ပြောမယ်ဆိုတော့ကျွန်တော်တို့ဒီဗုဒ္ဓဘာသာကြီးဆက်ပြောမယ်ဆိုတော့ဒါဝိပဿနာတရားအားပေါ့နော်ဆိုတော့ဒါအတိတ်တိကောင်းဒါလုပ်တဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့ဒါကိုသူကတရားဒီ trading မှာစပြီးတော့မှမနမိုးလင်းစမ trading ဆိုရင်စပြီးတော့မှသူတရားထိုင်နေတရားရှုမှတ်တယ်သူ့အပြင်ထိုင်နေပေါ့နော်ထိုင်ကုန်မှာထိုင်ပြီးတော့မှဒါ quiet ဖြစ်အောင်လုပ်တယ်ပေါ့နော်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီပြန်ပြီးတော့ trading ပြီးသွားတဲ့ခါကျရင်လည်းပြန်ပြီးတော့မှတရားထိုင်နေပေါ့နော်ဆိုတော့အဲ့လိုမျိုးဒီတရားထိုင်နေဒီ activity ကိုလုပ်ပါတယ်ဆိုတော့အားလုံးအပြင်တော့ဒါအချက်အပြင်တော့ဒါ ၄ ချက်ဒီရှိပါတယ်ဆိုပြီးဆရာဒါရှင်းပြပေးတာဖြစ်ပါတယ်ဆရာ yes sir Okay. And one more thing about the question, it mentions stay consistent in ever-changing market. And one thing that is the most important is do not change strategies. Never change strategy. I use Ichimoku, and I know when to take trades by Ichimoku, but at the same time, it's also important when not to take trades. And when my system doesn't work, that's when I don't take trades. But when I was keep losing, then I keep changing my strategies. And I was keep looking for the entry, exits, and that was a mistake. So to be consistent, the markets are not the same every time. The markets are different every year, every week, every day. They are all different. So if you have the certain like a set of rule, then if you can apply it, then you go for it. But if it doesn't apply, then do not take trades. This is very important. Okay. ဟုတ်ကဲ့ပါဆရာဆိုတော့ဆရာရှင်းပြတဲ့တင်မှာပါလဲဆိုတော့ကျွန်တော်ဒီပေါ့နော်တခုရှိတာပါလဲဆိုတော့ profit တွေကျွန်တော်ရောင်းဝင်လို့တဲ့အခါမှာ consistent ဖြစ်ဖို့အတွက်ကျွန်တော် trader တယောက်အနေနဲ့မဖြစ်မနေလုပ်ကမယ့်ဟာတခုရှိပါတယ်အဲ့ဒါပါလဲဆိုတော့ကိုယ့်ရဲ့လက်ရှိရောင်းဝင်လုပ်နေတဲ့ strategy တခုဟိုရှုံးသွားတဲ့အခါမှာမချင်းပြစ်လိုက်ပါနဲ့ profitable တခုလို့ဒါပြောမယ်ဆိုရင်ဒါလုပ်ဖြစ်တယ်ဆိုတဲ့ strategy တခုရှိပြီးသွားတဲ့အခါမှာအဲ့စနစ်တခုကိုပဲတောက်လျှောက်ပေါ့နော်ဒါအသုံးပြုဖို့လိုအပ်ပါတယ်တကယ်လို့trade ပြီးသွားတဲ့အခါမှာကိုကအရှုံးတစ်ခုကြုံသွားနှစ်ခုကြုံသွားပြီးသွားတဲ့အခါမှာနောက်ထပ် strategy တစ်ခုပြောင်းထပ် trade ထပ်ကြုံသွားဆိုအဲ့လိုမျိုးပြောင်းရင်းနေဆိုရင် strategy ဒါပြောင်းပြီးသွားတယ်ပြောင်းသွားမယ်ကိုယ့်အတွက်ကဒါ profit တစ်ခုကျန်ခဲ့မှာမဟုတ်ဘူးပေါ့နော်ဆိုတော့အဲ့ဒါလုံးဝဒါအကြီးကျယ် mistake တစ်ခုဖြစ်သွားနိုင်ပါတယ်တဲ့ဆိုတော့အဓိကကဘာလဲဆိုတော့ strategy တစ်ခုချပြီးသွားတဲ့အခါမှာဒီ strategy တစ်ခုကကိုဖန်တီးတဲ့ strategy တစ်ခုက base market အတွက်ပေါ့နော် trending market လား sideways market လားဒါ base market အတွက်လို့လဲဆိုတာကိုသိထားပါမယ်တဲ့တကယ်လို့ကိုယ့်ရဲ့ဒီ market တခုကကို trade တဲ့ market ကပေါ့နော်တကယ်လို့ကိုက trending market ဆိုရင်ကိုဒီ market condition ဒီ trending ဖြစ်မဲ့အချိန်မှသာ trade ပါမယ် sideways ဖြစ်တဲ့အချိန်ကလုံးဝဒါငြိမ်နေမယ်ပေါ့နော်အဲ့လိုပဲကိုယ့်ရဲ့ strategy က sideways market အတွက်ဆိုရင်လည်းကိုက trending ဖြစ်တဲ့အချိန်မှာငြိမ်ပြီးတော့မှဒါ sideways ဖြစ်တဲ့အချိန်မှာဒါ active ဖြစ်မှာပဲပေါ့နော်အဲ့ဒါကြောင့်ကိုကဘာလဲဆိုတော့ strategy တခုကိုဖန်တီးပြီးသွားတဲ့ခါကျရင်လေကိုက when not to take a trade ပေါ့နော်ဘေးအချိန်မှာမ trade ကဘူးလေဆိုတဲ့ဒီသူ့ရဲ့ဒါအခြေအနေတခုကိုလည်းဒါသိရမှာဖြစ်ပါတယ်ဆိုပြီးဒါဆရာနေပြီးတော့မှရှင်းOkay, so yeah, that okay, was sir. my answer. Okay. Yeah. Okay, sir. So I will carry on the another question, sir. So မိကုနောက်တစ်ခုကျွန်တော်တက်ပြီးပြပါမယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဟိုပေါ့နော် the question will be, sir, how many times do you do self-reflection on trading and life and future investment in one month in a month and would like to know the tip for the trader. So I will speak in Burmese. So ပထမဆုံးပေါ့နော်ဆရာအနေနဲ့ကျွန်တော်တို့ဒီ trading လုပ်တဲ့အခါမှာဒီ self reflection မှာကိုယ့်ကိုယ်ပြန်ပြီးသုံးသပ်တဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ဒီဘဝနဲ့ပတ်သက်တာတွေ trading နဲ့ပတ်သက်တာတွေ investment နဲ့ပတ်သက်တဲ့ဟာတွေ
ဒီအသိပညာဘူးတူတာလေးရှိရင်တစ်ချက် share ပေးပါအောင်ခင်ဗျ Yes sir you may carry on Okay, all right. So I look back my trades every week. Sometimes I look back my trades every day. It depends on my performance. So let me share screen and show my performance. For example, in the month of August. Sure sir Okay, hold on. အခုဆရာနေပြီးတော့မှ screen share ပေးမှာဖြစ်ပါတယ်ဒီ profit ဘယ်လောက်ရလဲဆိုတာနဲ့ပတ်သက်ပြီးတော့မှ share ပြပေးမှာဖြစ်ပါတယ် Okay, can you see the graph? Yes sir I can see the screen sir Okay, yeah, so this is my performance in the month of August, and I got the return of 9.9%, almost 10% return per month. And I have, of course, I have some losses and wins, but overall I make profits. And I only take 10 trades. If you see the numbers, I only take 10 trades. And again, I try to reduce my number of trades, but still try to make profits every month. So when I have some losses, I also look back. Let's say here on Euro AUD, on the 1st of August, I took the trade and I lost it. And when I lose, or when I win lose, every time, whenever I take trades, I take screenshots. And I have my own data on the screenshots of my entries and exits. And when the trade become loss, then I look back the screenshots and try to find the areas to improve. Okay ဟုတ်ကဲ့ပါဆရာရှင်းပြပေးတော့ကျွန်တော်ဆက်ပြီးရှင်းပြပေးပါမယ်ဆိုတော့အခုဒါပြပေးတဲ့စာတော့ဒါ August လမှာဆရာရောင်းဝယ်လုပ်ခဲ့တဲ့အချက်ကိုပြပေးဖြစ်ပါတယ်ဆိုတော့ဒါကတော့လက်ရှိမှာဆိုရင်ကျွန်တော်အနေနဲ့တွေ့ရဆိုရင်ပေါ့နော်ဒါ 9.9% ဒီလမှာသူ profit ထွက်ပါတယ်ပေါ့နော်ဆိုတော့အားလုံးပဲဒီ 9.9% profit ထွက်ပေမဲ့သူရောင်းဝယ်လုပ်တဲ့ trading အကြိမ်ဒီ10ကြိမ်ပဲရှိပါတယ်တချို့ trade တွေမှာသူရှုံးနိုင်ရှိတယ်တချို့ trader တွေဒါမြတ်တာလည်းရှိတယ်ပေါ့နော်ဆိုတော့အခုဒီမှာဆိုရင်ဒါကျွန်တော်တို့ဒီချက်မှာဆိုရင်ဒါ initial deposit ကဒါသူဒေါ်လာ4သိန်းကိုဒါသူ manage လုပ်နေရပေါ့နော်ဆိုတော့ဒီဒေါ်လာ4သိန်းကိုသူ manage လုပ်တဲ့အခါမှာဒါအဓိကအပြင်ဆိုရင်ကျွန်တော်တို့ဒီအကုန်လုံးဒါ percentage နဲ့ပဲသူကကြည့်ပြီးတော့မှဒါ graph နဲ့ကိုဒါတခြားပြပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ဆရာ you may carry on sir Okay, so hold on, let me stop sharing and let me also share my trade screenshots, just example. Okay ဆိုတော့ဆရာအနေနဲ့လည်းပေါ့နော်ရောင်းဝယ်လုပ်တဲ့ခါကျရင်ဒါအကုန်လုံးဒါ data ကိုဒါအကုန်မှတ်ထားဖြစ်ပါတယ်ဆိုတော့ရောင်းဝယ်တစ်ခုလုပ်ပြီးတဲ့လုပ်ပေးတဲ့မှာလေဟိုဂျာနေမှတ်တယ်ပြီးွားတဲ့ခါကျရင် screenshot ပါမှတ်ပြီးတော့မှဒါပြန်ကြည့်ဖို့အတွက် review လုပ်ဖို့အတွက်ဒါတည်တံ့တင်ထားလည်းဖြစ်ပါတယ် Okay, so I share screen. Can you see screen? Yes sir I can see the screen sir Okay, so this is the first trade I took in August. This is my community, and I post all my trades, entries, and exits. So this is the screenshot. This is where I enter trade, entry, and here's my exit. So it was trending up bullish, and I took entry. My stop loss was here, and the market initially went up, but then it went down and exit my trade. So I take screenshots like this for me to review my trades. ဟုတ်ကဲ့ပါဒါကတော့ဒါကျွန်တော်တို့ဒါရောင်းဝယ်တစ်ခုလုပ်တဲ့အခါမှာဒီ strategy ဆရာ Kei ရဲ့ strategy ကိုဒါအသုံးပြုပြီးဒါ trade တာပေါ့နော် trade တဲ့အခါမှာဆိုရင်အခုလက်ရှိဒီ entry ဘယ်မှာဝင်ခဲ့လဲ stop loss ဘယ်မှာလုပ်ခဲ့လဲ exit ဘယ်မှာလုပ်ခဲ့လဲဆိုတဲ့စာကိုဒါအကုန်လုံးဒါဟိုကပြပေးထားတာပေါ့နော်တခါလေးထည့်ပေးထားဖြစ်ပါတယ်ပြီးတော့နောက်တစ်ခုကဒီ strategy ဆိုရင်လည်းဒါသူတေချာဘာကြောင့်ဝင်လဲဘယ်လိုကြောင့်ဖြစ်တယ်ဆိုတဲ့ဟာတွေအချက်အလက်တွေအကုန်လုံးလည်းတခါလေးပုံနဲ့တကွာတခါလေးတွဲပြီးတော့မှမှတ်ပေးထားလည်းဖြစ်ပါတယ် Okay, and even if I'm win trades, I also learn. So let's say I took the good trades here. So this was my entry, and I took profit here and here. This was one of the good trades, 52 pips and 32 pips. But when I also review my profitable trades, I try to see how I could make profits more on this one. Okay so အခုဒီ screenshot က Sona trade ကဒါကျွန်တော်တို့ဒါသူ exit လုပ်ခဲ့ပြီးရှုံးခဲ့ trade ပေါ့နော်အခုဒီ trade ဆိုတော့ဒါစပြီးတော့မှ entry တစ်ခုဒါမြတ်ခဲ့ trade တစ်ခုဒါပြန်ကြည့်တာပေါ့နော်ဆိုတော့ဆရာအနေနဲ့ကဒီမြတ်ခဲ့တဲ့
ရှုံးခဲ့တဲ့ trade တွေလည်းပြန်ပြီးသုံးသပ်သလို ခဲ့ trade တွေမှာလည်းဒီထက်မကပိုပြီးမြတ်အောင်ဘယ်လိုမျိုးထပ်ပြီးတော့မှဒါ progressive လုပ်လို့ရမလဲဘယ်လို develop လုပ်ရမလဲဆိုတော့ပြန်ပြီးတော့မှပြန်ကြည့်ပါတယ်ဆိုတော့ဒီမှာဆိုလည်း entry ဘယ်မှာဝင်တယ် stop loss ဘယ်မှာရှိတယ် TP ဘယ်မှာယူထားလဲ TP1 TP2 ပေါ့နော်ကိုယ့်ရဲ့ strategy ကဘယ်လိုယူထားလဲဆိုတဲ့ဟာတွေအကုန်လုံးကို trade တစ်ခုတိုင်းမှာ journal လုပ်ပြီးတဲ့အပြင်ကိုပုံနဲ့ပါတပုံ screenshot ရိုက်ပြီးတော့မှတခါတည်းသိမ်းပြီးတော့မှ trade တွေကိုဒါမှတ်သားထားရလို့ဖြစ်ပါတယ် Yeah, so one thing, this is my mantra, or this is my like philosophy, is the next trade is the best trade. So I keep on improving my trades. Maybe you know the term Kaizen in Japanese. Like Yes. I Kaizen my strategy, my trades. So next trade will be the best. Okay, so ဘာလို့ကျွန်တော်ပြန်ပြီးတော့မှကြည့်ရလဲဆိုရင်ပေါ့နော်ဒီနောက်ထပ် trade နဲ့ trade တွေအတွက်ကိုဒါအကောင်းဆုံးပုံစံတစ်ခုဖြစ်နေအောင်ဒါအမြဲတမ်းစူးစမ်းနေတဲ့ဒါ Japanese spirit ပေါ့နော် Kaizen စိတ်ဓာတ်လေးဖြစ်ပါတယ်တဲ့ဆိုတော့ဘာလဲဆိုတော့ဒီတစ်ခုပြီးသွားတဲ့အခါမှာနောက်တစ်ခုလာမယ့်ဟာလည်းအကောင်းဆုံးပုံစံတစ်ခုနဲ့ရှိဖို့အတွက်ကိုအမြဲတမ်းသုံးသပ်မှုတွေအမြဲတမ်း review လုပ်မှုတွေဒါလိုအပ်ပါတယ် Yes sir So yeah, even now I still make profits every month like this, but this journey never ends. I keep improving my trades because again, the markets are not all the same. The markets are all different from 2 years ago. We had lots of trends 2 years ago, but this year the markets are more choppy. So I have to keep updating myself by looking back my trades, by studying my trades, starting from the losses and wins. And I do this every day and every week, every month. Okay ဆိုတော့ဒါပြန်ပြီးတော့မှဒီ trade တွေကိုကြည့်ရတဲ့စာတော့လုံးဝဒါမဖြစ်မနေဘူးဒါကြည့်ရမယ့်ဟာတခုဖြစ်ဖြစ်ပါတယ်တဲ့ကျွန်တော်တို့ဒီလွန်ခဲ့တဲ့နှစ်တုန်းကဆိုရင်ဒါ market ထဲမှာလည်းအခုလက်ရှိရှိတဲ့အခြေအနေကဒါတော်တော်ဒါကွာဟမှုတွေပြောင်းလဲမှုတွေလည်းရှိရပေါ့နော်လွန်ခဲ့တဲ့နှစ်တုန်းကဆိုရင်ဒါ trend တွေကဒါအများကြီးယူမှဖြစ်တယ်ပေါ့နော်အခုဒီလဆိုရင်ဒါဒီနှစ်ပိုင်းဆိုရင်ဒါ market ဒီနည်းနည်း choppy ဘက်ဖြစ်တဲ့ဘက်ကိုပို့ပြီးသွားတယ်ပေါ့နော်အဲ့အတွက်ပို့ပြီး up to date ဖြစ်နေအောင်ကိုယ့်ရဲ့ trade ကိုပြန်သုံးသပ်ကြတယ် review လုပ်ကြတယ် batters လုပ်ကြတယ်အစရှိတဲ့ဒီ trading နဲ့ပတ်သက်တဲ့ဒီလုပ်ရမယ့်ဟာတွေအကုန်လုံးပြန်ပြီးတော့မှစစ်စစ်ပြီးပြန်ကြည့်တဲ့ဟာမျိုးတွေပြန်ပြီးလုပ်ကြပါတယ်ဆိုပြီးဆရာရှင်းပြပေးထားပါတယ် Yes sir Okay, yeah, I think that's it. Okay, thank you, sir. So I will go into the next chapter, sir. Sir, before I will go to the next chapter, can you help me to show the previous the equity gap that when you were started doing the trading, sir? The equity gap, yeah. Oh, start my trades. Okay, sure. Hold on. Yes, that's the beginning of your journey. That's over here. This is my website. And if you click here, Kei's profile, then you can find this web page and scroll down and you can find my performance. So this is my performance everywhere. I started full-time in 2013. And so 2013, I kept losing. So this is USD, US dollars. And 2014, it was almost break even. I kept trading, but it was like break even. And finally, on the third year, 2015, I started to make profits. And ever since, I never lose in yearly basis. Okay အခုဒီကပြပေးရစားကျွန်တော်တောင်းဆိုပြီး request လုပ်ပေးဟာပေါ့နော်ဒါဘာလဲဆိုတော့စပြီးတော့မှဒီလိုမျိုးပမာဏအများကြီးကျွန်တော်မ trade ခင်အချိန်တုန်းကဆိုရင်ဒါ journey စခဲ့တဲ့အချိန်တုန်းက block ပဲ professional trader ဖြစ်ဖြစ်ပေါ့နော်အကုန်လုံးဒီဒါအရှုံးတွေပဲစခဲ့ရတယ်ပေါ့နော်ဆိုတော့2013မှာဆိုရင်ဒါ minus တောင်းပြတယ်2014မှာဆို1900လောက်ပြတယ်ပြီးသွားတဲ့အခါမှာ2015စပြီးတော့မှတဖြည်းဖြည်းတိုးတက်လာရဲဆိုတဲ့ဟာတကူဒါသူကနေပြီးတော့မှဒါဆရာကနေပြီးတော့မှဒါအသေးစိတ်သူ့ရဲ့ website မှာဒါပြသပေးထားဖြစ်ပါတယ်ပြီးတော့နောက်ခုက transparency ပေါ့နော်ကျွန်တော်ဒီ CRK ကိုတကယ်သဘောကျတယ်တကယ်နှစ်သက်ကြတဲ့အကြောင်းပြီးလေးစားအကြောင်းရ transparency ကဘာလဲဆိုတော့ trade တဲ့ဒီအကြောင်းအရာတွေစင်းနေမှလည်းအကုန်လုံးသူကဒီ day exact ရှိမှမှတ်ထားပြီးတော့မှဒီ charter စင်းပြုစုထားတယ်ပြီးတော့အကုန်လုံးလည်းဒါသူ့ရဲ့ Discord channel မှာလည်းအကုန်လုံးဒါနဲ့ပတ်သက်ပြီးတော့လည်းသူ့ရဲ့သင်တန်းသားတွေgraduate တွေအကုန်လုံးလည်းပြန်ပြီးတော့မှပြသပေးရတယ်ရှင်းလင်းပြသပေးရတယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်တကယ်လို့မှဟို talented ဖြစ်ပြီးတော့မှတကယ် discipline ကောင်းတဲ့ trader တယောက်ဖြစ်တဲ့ဆိုတဲ့စာကိုဒီလိုမျိုးစာကိုကြည့်ချင်းအပြင်ကျွန်တော်တို့ကဒါဟိုသိတာရပါတယ်ပေါ့နော်ဟုတ်ကဲ့ပါဆရာ Sir you may carry on sir yeah Sure. So I have also my trade history in 2020. I have posted all these trades and my performance here. So maybe you can check. And after 2020, 2021 and 2022, I have also the performance here. I put all these numbers in spreadsheet, and that's how I look back my own performance. But because I keep improving every day, every week, every year, my performance gets better and better. So in 2021, I got average of 11.40% per month.
And in 2022, I have average profit of 13.80% per month. And I keep adding more and more money into my accounts. So my profit will grow this way. Okay. ဟုတ်ကဲ့ပါဆိုတော့အခုဒီမှာစင်တာကျွန်တော်တို့ဒါပုံမှန်ဒါ graph မှာဒါပြပေးထား exact မှာပြပေးထားရပေါ့နော်ဒါပြောမယ်ဆိုရင်တော့ဒါကျွန်တော်တို့အနေနဲ့ဒါအများကြီးကို trader တယောက်အနေနဲ့ဒါသင်ယူလေ့လာဖို့ကောင်းတဲ့အရာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ performance ပေါ့နော် performance မှာဆိုရင်ကျွန်တော်တို့ဒီခုလက်ရှိကျွန်တော်တို့ဒီ trading မှာဆိုရင်ကျွန်တော်တို့ဒီ controversy ဖြစ်တဲ့ဟာရှိရပေါ့နော်တလားဘလောက်မြတ်တယ်ဘယ်လိုရှိတယ်ဆိုတဲ့ဟာတခုကတချို့အခြေအနေတွေမှာဆိုရင်မယုံကြည်နိုင်တော့အောင်ဒီ profit ကိုရတဲ့ဒါ trader တွေလည်းရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး data တွေကဆိုဒီလိုမျိုးကျွန်တော်မြင်ရတဲ့အခါမှာဟို strategy တခုကောင်းတယ်ဆိုရင်2% လောက် risk ယူနေဒီလိုမျိုး profit တခုရတယ်ဆိုတော့ကျွန်တော်တို့ကဒါမြင်တွေ့ရတယ်ပေါ့နော်အခုဒီမှာဆိုရင်January မှာဆိုရင်ရရှိတဲ့ profit ဆို2022မှာဆိုရင်တော့30 February မှာ43 March မှာ30အစရှိတဲ့ဆိုင်မျိုးရှိသလိုတချို့လတွေမှာလည်း profit ဒီ0 minus drawdown ပြတဲ့ခါလေးရှိတယ်ပေါ့နော် minus ပြတဲ့ခါလေးရှိတယ်ဒါပေမဲ့ဒီ Sir Kei ရဲ့ strategy ဆိုရင်သူက drawdown ဖြစ်ခဲ့တဲ့အချိန်မှာဆိုရင်သူ့ရဲ့ drawdown ဒီ 1% ပတ်ချလဲ1% ပတ်ချလဲဒါ break even ပေါ့တချို့ line မှာ down နဲ့ 1% down တချို့ line မှာ break even ပေါ့နော်အဲ့လိုမျိုးကျွန်တော်သွားပြီးတော့မှကြုံတွေ့ရတယ်ပေါ့နော်ဆိုတော့ overall အနေနဲ့ပြန်ပြီးတော့မှပြန်ချုပ်ကြည့်တဲ့အခါမျိုးကြာရင်ဒါပြန်ပြီးတစ်နှစ်ကိုတစ်လကိုပြင်မဲ့ခြင်းအပြင်10% ပတ်ချလောက်ကိုဒါ10% နဲ့11% ပတ်ချလောက်ကိုဒါသွားရဲဆိုတော့ကျွန်တော်တို့ကသွားပြီးတွေ့ရတယ်ပေါ့နော်ဆိုတော့ဒါကိုတဖြည်းဖြည်းနဲ့လဲဆရာက add on လုပ်နေတဲ့အစားပေါ့နော်ထပ်ပြီးတော့မှပတ်စံထပ်ပြီးတိုးပြီးတော့မှ profit ကိုဒါ group compounding ဖြစ်အောင်ဒါလုပ်တယ်ဆိုတဲ့အကြောင်းလေးကြားနေပြီးတော့မှရှင်းပြပေးရဖြစ်ပါတယ် carry on sir Okay, and this is an awesome tip of how to look back the trades is, people tend to focus on how much you make, how much you lose. People tend to focus how much, but how much is not important because it's not universal. It depends on how much you have. How much you lose when depends. So I recommend everyone to focus on 3 numbers, which are win rate and our profit factor and drawdown. Focus on these 3 numbers only. Okay. Only focus on the ratio part. Do not focus how much. Okay. It's important. Yeah. ဆရာနေပြီးတော့အခုရှင်းပြပေးပါစင်ဗာလဲဆိုတော့ပေါ့နော်ကျွန်တော်တို့ဒီ trader တယောက်အနေနဲ့ပေါ့နော်ဒီ trading လုပ်တဲ့အခါမှာပြဿနာဗာလဲဆိုကျွန်တော်တို့က profit ကိုပဲကျွန်တော်ယဉ်ကြည့်တယ်ပေါ့နော်တလားဘယ်လောက်မြတ်တယ်ဘယ်လိုရှိရဆိုဒီ profit ကြောင်းပြောရဲပေါ့နော်အဓိကကျွန်တော်တို့ဒီ iron site တဲ့အခါမှာအဓိကကြည့်ရမယ့်ဟာဒီဗာလဲဆိုတော့ win rate ပေါ့နော် win rate ဘယ်လောက်ရှိလဲပြီး profit factor ပေါ့ကျွန်တော်တို့ဒီအမြတ်ရဂိုင်းလုံးဒီဘယ်လောက်ပမာဏတစ်ခုရှိလဲပြီးသွားတဲ့အခါကျရင် drawdown ဒီ map လုံးဝ maximum drawdown ဘယ်လောက်ရှိလဲအစရှိတဲ့ဒီအချက်လက်တွေကိုအကုန်လုံးကြည့်ဖို့ကျွန်တော်တို့ဒီလိုအပ်ပါတယ် Okay, and that's why if you look at this again, this performance in Excel spreadsheet, I never put how much part, but I look back at these 3 numbers, return percent also, and so that I can work on. I know what to work on. And also regarding the life work balance, just quick note: 2021 June. July is when I came to Dubai. So June, I was so busy to preparation, paperwork. So that's why I didn't take, many trades. In July 2022, I went back to Japan to visit the whole month. So I only took 1 trade. And that's why these are minus. But this is also important in life-work balance. I am a full-time trader, and trading is my main source of income. But it doesn't mean that I can find opportunities every day, or I can make profits every month. It doesn't mean that. But if I just become consistent, then I know this performance will come. And I'm comfortable with this. Okay. So ဆရာရှင်းပြပေးတဲ့အထက်မှာဗာလဲဆိုပေါ့နော်ဒီချက်ရှိတဲ့မှာစနေမှတ်ထားတဲ့အကုန်လုံးကလုံးဝပေါ့နော်ဟိုဘယ်လောက်% ပမာဏရရဲဆိုမပါဘဲနဲ့ percentage ကိုပဲပြထားပေးထားပြီးမှတခါရဲ့ detail ကိုပေါ့ဒါတေချာလေးကိုဒါလုပ်ပြီးတော့မှ performance ကိုပြန်ပြီးတော့မှကြည့်ရဆိုတဲ့စာကြောင်းဒါဆရာနေပြီးတော့မှရှင်းပြပေးရဖြစ်ပါတယ် Yes sir Okay. So sir. Yeah, I think that's good. Yeah. Okay, sir. So I will get into another question, sir. So the another question will be, sir, how many the question is very very interesting, sir, because now that in Myanmar the trading time zone is a bit different from the Dubai. So we would like to know the difference between the trading in Japan and Dubai. So question ကတော့ဗာလဲဆိုတော့ဒီ trading ပေါ့နော် Japan နဲ့ Dubai မှာစပြီးဂျပန်မှာ trade ခဲ့တဲ့အချိန်နဲ့ Dubai မှာ trade ခဲ့တဲ့အချိန်ကြားမှာရှိတဲ့ time zone different ဖြစ်တဲ့အခါမှာဘယ်လိုခက်ခဲရှိလဲဆိုတော့ပတ်သက်ပြီးတော့မှသိပြစီဗျ Yes sir Yeah, it's a big difference. Big difference. Yeah, in Japan, I was difficult to trade in New York session.
especially when I was working full time, I was so tired and I couldn't have energy to check, New York time. And even after I became full time, it was difficult for me to, trade in the New York session. But here, New York starts at 5 p.m. And Dubai is the perfect time zone because when I wake up in the morning, let's say at 8 or 9 a.m., then still Asian session. And after in lunchtime, about 12 to 1 p.m. is UK session, and 5 p.m. is the New York session. So time zone is really the key, I think. Okay so ဆရာအနေနဲ့ပေါ့နော်ဒါစပြီးတော့ trade တဲ့ခါမျိုးစဉ်ဒါဂျပန်နဲ့ဒူဘိုင်းနဲ့ trade တဲ့အချိန်တွေဒါတော်မှတော်ဒါကွဲပြားခြားနားမှုဒါရှိခဲ့ပါတယ်တဲ့အဲ့ဒါဘာလဲဆိုတော့အဲ့ဒါတော့ကျွန်တော်လည်းဒါအသိပဲပေါ့နော်ကျွန်တော်ဂျပန်မှာရှိတဲ့အချိန်ဆိုရင်ဂျပန်မှာအခု American session ပေါ့နော်ကျွန်တော် New York session ကို trade မယ်ဆိုရင်ဂျပန်မှာည7:00ထိုးနေပြီဆိုတော့အရန်ဟိုပေါ့နော်ဟိုတိုက်ဖြစ်တယ်ပေါ့နော် schedule ကဆိုတော့အိတ်မဲ့အချိန်မှာ market မှာ trade ရမယ်ဆိုတော့အရန်ဟိုဒါပင်ပန်းနေပေါ့နော်ဆိုတော့အခုဒူဘိုင်းမှာကျတော့ဘာလဲဆိုဒူဘိုင်းဆိုမြန်မာစံတော်ချင်းနဲ့တိတ်မကွာဘူးပေါ့နော်ဆိုတော့ဒူဘိုင်းမှာကျတော့ဘာလဲဆိုတော့မနက်မိုးလင်းကိုထားလိုက်ပြီဆိုတာနဲ့ Asian session ပဲဆိုတော့ကို့မှာအချိန်ကြီးအများကြီးရှိသေးတယ်ဆိုတော့ Euro market နဲ့ဒါ American market ကိုဒါ focus လုပ်လို့ရတယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံလိုပဲကျွန်တော်တို့စိန်နဲ့အာရှရောပြီးသွားတဲ့အခါမှာ Europe ရော American ရောမိရအခုကျွန်တော်ဒူဘိုင်းမှာဆိုရင်လည်းအာရှဆိုရင်လည်းကျွန်တော်တို့မိရEurope လည်းမိရ American လည်းမိရပေါ့နော်ဆိုတော့ဒီ time zone difference တစ်ခုဖြစ်သွားတယ်ဟိုဒါအများကြီးဒါ performance ကဒါကွဲသွားတယ်ဆိုတဲ့ဟာမျိုးဒါဆရာနဲ့ရှင်းပြပေးဖြစ်ပါတယ် Yes sir Yeah. Okay, and also then I will go to the next one. Okay, sure. Yeah, carry on, sir. Yeah. Oh, okay, just gonna say, so yes, and also in terms of opportunities, investment opportunities, Dubai is a lot than Japan, because here lots of investors come in and new buildings and new opportunities here. So and also there are so many big events like Forex or trading events here in Dubai globally. So I can find more opportunities here in terms of information and also in terms of time zone. It's more beneficial for me. Okay. So နောက်တစ်ခုအားသာချက်ကဘာလဲဆိုတော့ကျွန်တော် time zone ပြင်နောက်တစ်ခုရှိပါသေးရဲ့တဲ့အဲ့ဒါဘာလဲဆိုတော့ဒီဂျပန်နဲ့ဒီဒူဘိုင်းမှာဆိုဒီ forest နဲ့ပတ်သက်တဲ့ event တွေ seminar တွေပွဲတွေဒါအများကြီးရှိတယ်ပြီးတော့နောက်တစ်ခုကတခြား investment project တွေပေါ့နော်ကျွန်တော် real estate တွေတခြား future development တခြားပေါ့နော်ကျွန်တော်တို့ဒီနောက်ပိုင်းထုံးကားလေးရဲ့ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတွေမှာအကုန်လုံးဒါရင်းနှီးမြှုပ်နှံမှုအတွက်ကမ္ဘာနိုင်ငံတစ်ဝက်မှာရှိခဲ့တဲ့ investor တွေကလည်းလာပြီးတော့မှဒီမှာလာခဲ့တဲ့အတွက်ကြောင့်ဒီနိုင်ငံဒီ cosmopolitan ဖြစ်တယ်ပေါ့နော်လူမျိုးစုံလည်းဖြစ်တယ်ပြီးသွားတဲ့အခါကျရင်လည်းစီးပွားရေးခွင့်လန်းတွေဒါအများကြီးရှိတဲ့နိုင်ငံတို့ဒါမျိုးဒါဆရာနေပြီးဒါပြောတယ်ပေါ့နော်ဆိုတော့အဲ့အကြောင်းဒါဒူဘိုင်းမှာနေရတဲ့အခါမှာအဲ့လို advantage တွေရှိရဆိုတဲ့အကြောင်းကိုဒါဆရာနေပြီးတော့မှရှင်းပြပေးရဖြစ်ပါတယ် Yes sir Okay, yeah, I guess that's good. Okay, sir. So I will go into the next question, sir. So the question will be, sir. So this is the main question that for the today, sir. Is that what does Ichimoku Kingyo mean in trading, and then how it is originated? I will say in Burmese. So general the question that general da Sir Kei အသုံးပြုတဲ့ Ichimoku Kingyo ရဲ့ဒါအနက်ဒိတ်ပဲကိုဆရာနေပြီးတော့မှဒါမေးရဖြစ်ပါတယ် Ichimoku Kingyo ရဲ့net date ဘေးက trading မှာဘယ်လိုရှိလဲပြီးသွားတဲ့အခါမှာသူ့ရဲ့မူလစနစ်ပေါ့နော် original ဘေးကနေ original လုပ်လို့ဆိုတဲ့စာနဲ့ပတ်သက်ပြီးတော့မှဆရာကနေရှင်းပြပေးဖြစ်ပါတယ်ဆရာ carry on Yes, Ichimoku Kinko Hyo is in Japanese. So Ichimoku means at a glance, like one look at a glance, and Kinko means equilibrium or balance, and Hyo means table. So Ichimoku Kinko Hyo means you can check market's equilibrium balance at a glance is the direct translation. Okay so ဆရာရှင်းပြပေးရပါတော့ပထမတစ်ခုကဘာလဲဆိုတော့ Ichimoku Kingyo ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ Ichimoku ဆိုတာကဒါဘာလဲဆို one glimpse ပေါ့နော် glimpse ဆိုတာဘာလဲဆိုတော့ကျွန်တော်အကြည့်တစ်ချက်ပေါ့ကျွန်တော်တို့အခု glimpse of မြန်မာ glimpse of backend ဆိုပကံကိုကြည့်တစ်ချက်နဲ့ကြည့်လိုက်တော့ခါပဲပေါ့နော်အဲ့လိုမျိုးပေါ့ glimpse ဆိုတာကတင်စားကြီးပြောတာပေါ့နော်အကြည့်တစ်ချက်နဲ့ဒါ market ကိုကြည့်လိုက်ပါတယ်တဲ့ဆိုတော့ Kingyo ဆိုတာကဘာလဲဆိုတော့ equilibrium ပေါ့ equilibrium ဆိုတာကျွန်တော်မျှကြည့်ပေါ့နော်ဈေးကွက်ကမျှကြည့်ကိုကြည့်ရတဲ့အခါမှာဒါသုံးတယ်ဒါ equilibrium ပေါ့နော်အဲ့ဒါကိုကြည့်ရတဲ့အခါမှာသုံးတယ်ဒါနည်းစနစ်တစ်ခုဖြစ်ပါတယ် hue ဆိုတာကတော့ check sheet ဖြစ်ပါတယ်စင်းစရာဖြစ်ပါတယ်ဆိုတော့အဲ့သုံးခုကိုကျွန်တော်ပေါင်းဆက်တဲ့အခါမှာဘာလဲဆိုတော့ဈေးကွက်ကိုကြည့်လိုက်တာနဲ့ဈေးကွက်ကဟို equilibrium မျှကြည့် level ကိုသိနိုင်တဲ့ဒါအသုံးပြုလို့ရတဲ့ဈေးကွက်ရောင်းဝယ်လုပ်တဲ့နည်းစနစ်ဆိုပြီးတော့မှကျွန်တော်တို့ဒီဘာသာကျွန်တော်တို့ပြန်လို့ရပါတယ် so you may carry on sir Okay, and the reason why it doesn't say Ichimoku Kinko chart but Ichimoku Kinko Hyo table is because back when Ichimoku was created, there was no PC.
there was no candlesticks. There was only numbers in spreadsheet. And originally, it looked like this. Can you see the numbers maybe on the picture? Yes, sir. I can see this, sir. Yes. Yes. So this is how Ichimoku was originally look like. Yes, sir. So it was a table spreadsheet, and it actually shows open price, close price, high and low every day, plus Ichimoku 5 numbers. Yes, sir. So yes. yes, go ahead. Yeah. Okay. So အခုပြပေးတဲ့စာကဒါဘာလဲဆိုတော့ကျွန်တော် Ichimoku စပြီးတော့မှစတင်ခဲ့တဲ့အချိန်တော့မှဆိုရင်ပေါ့နော်ဒီလိုမျိုး PC လည်းမရှိဘူးရောင်းဝယ်တဲ့ကိရိယာတွေလည်းမစုံသေးဘူးပေါ့နော် electronically မရသေးဘူးပေါ့အကုန်လုံးဒါ chat sheet ပေါ်မှာဒီစာရွက်ပေါ်မှာပဲအကုန်လုံး paper ပေါ်မှာပဲခြာရေးရတဲ့ဟာဖြစ်တယ်ပေါ့နော်ခြာရေးရတယ်အကုန်လုံးချမှတ်ကြတဲ့ဟာပေါ့အဲ့ဒါလက်ရှိပုံမှာပြပေးတဲ့အတိုင်းပဲအကုန်လုံးဒီကိန်းနဲ့နေအကုန်လုံး exact sheet နဲ့မြင်ရတဲ့ကြောင်သူဒီ hue လို့ခေါ်ပြီး chat sheet လို့ဒါခေါ်ဆိုခြင်းဖြစ်ပါတယ်တဲ့ Yes sir you may carry on Yeah. Yeah. So now we have PC and Ichimoku shows Kumo or Kijun-sen, Tenkan-sen, Chikou-span. But back when Ichimoku was created, there was no PC, there was no chart. So the creator's name is Goichi Hosoda, or we say Ichimoku Sanjin was the original creator of Ichimoku, and he had a team, and he studied markets for years and years. And based on his research, he created Ichimoku system. Okay. So ဒီ Ichimoku ကတော့ဒါပြောမယ်ဆိုတော့ဂျပန်လူမျိုးပေါ့နော် Goichi Hosoda လို့ခေါ်တဲ့ဒါ investor trader တယောက်ကနေပြီးတော့မှဒါဖန်တီးပေးတာဖြစ်ပါတယ်သူ့ရဲ့ကလောင်နာမည်ကတော့ Ichimoku Sanjin လို့လည်းခေါ်တယ်ပေါ့နော်ဆိုတော့သူကနေတစ်ဆင့်ဒါစပြီးတော့မှဒါလုပ်ခဲ့ဖြစ်တယ်ပေါ့နော်ဆိုတော့ဒါကတကယ်လို့မှဟို Japan style ဒါ indicator တစ်ခုလေးဒါဖြစ်ပါတယ် So you may carry on Yeah. And this is also special for viewers today's live stream, but this is the original handwriting of Goichi Hosoda's Ichimoku. Wow. So you see every candlestick, this is a daily time frame. So every candlestick is every day. So he puts black and red candlesticks and he puts these lines, and that's how Ichimoku or how charts were looking like when there was no PC. Okay. Yes, sir. အခုဒီမှာဆရာပြပေးတဲ့စာဘာလဲဆိုပေါ့နော်ဒီနေ့ကြည့်ရှုရဲ့ညီကိုမောင်နှမတွေလည်းဒါတကယ်ကိုရန်ထူးကြရတယ်ပေါ့နော်အဲ့တုန်းကစခဲ့တဲ့အချိန်တုန်းကဆိုရင်ပေါ့နော်ကျွန်တော်တို့ candlestick တွေပေါ်မှာ PC မရှိသေးတဲ့ကြောင့် candlestick တွေဆွဲပြီးသွားတဲ့အခါမှာဒီနေ့ဈေးကွက်ဘယ်လိုဖြစ်တယ်ဘယ်လိုရှိတယ်အဲ့ market ရဲ့ equilibrium အခြေအနေဈေးနှုန်းတွေအကုန်လုံးတခါတည်း chat ပေါ်မှာအသေးစိတ်ကိုလိုက်ပြီးတော့မှရေးပြီးတော့မှအဲ့ချိန်တုန်းကမှတ်ပြီးတော့မှဒါအရောင်းဝယ်လုပ်ခဲ့ရတာဖြစ်ပါတယ်တဲ့ Yes sir Okay. So when I study Ichimoku, there's no chart on this book. There's no chart. So he explains, okay, look at the chart number 5. Then I look for number 5 and I see this. And okay, he talks about this and this. I read book and check charts, read book, check charts. And that's how I study Ichimoku. Very old traditional way. Yeah ကျွန်တော်တို့စပြီးတော့ပေါ့နော်ဒီ Ichimoku လေ့လာတဲ့အခါတော့ဆိုရင်ဒါဆရာအနေနဲ့ပေါ့နော်ဒါဘာဖြစ်လဲဆိုတော့ original book ကိုပြောတယ်ဒီ Ichimoku ကိုဆိုတာ Ichimoku ကျွန်တော်တို့ Ichimoku Sanjin Goichi ဆိုတာပြောခဲ့တဲ့ကျွန်တော်တို့ဒီ chapter တစ်ခုလေ့လာပါစေဒါကိုကြည့်တယ်ဒါကိုဖတ်တယ်ပြီးသွားတဲ့ခါကျဆန္ဒပြပေးခဲ့တဲ့ဒီ page ပေါ်မှာပြန်ပြီးတော့မှဒါကိုဆိုလိုပါလားဆိုပြီးတော့မှအသေးစိတ်ပြန်ပြီးတော့မှဒီ Ichimoku နဲ့ပတ်သက်တဲ့ဟာကိုလေ့လာခဲ့ရပါတယ်တဲ့ Yes sir Okay, so first book published, and before this book was published, he was actually writing column on newspaper. But because his analysis was so accurate, people wonder, how did you come up with the analysis? Then he decided to write a book, and this is the first volume, original book. And after this book, people wanted to learn more. Then he continued writing 7 books total. Okay so ပထမဆုံးဒါသူကတော့ Ichimoku နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါစာအုပ်9ခုရေးခဲ့ပါတယ်တဲ့ဆိုအဲ့စာအုပ်9ခုအကုန်လုံးဒီဒါတေချာဂျပန်လိုဒါတေချာအသေးစိတ်အတိအကျကိုမှာဒါ volume လိုက်ကိုဒါရေးခဲ့တာဖြစ်ပါတယ်ဆရာ Yes sir Yeah, so this is the first one, and this one I have it here is the third volume, and this is Ichimoku. It says Ichimoku Kinkohyo here in Chinese character, and says complete version. Complete version And this one talks about the more deeper level of time cycles and price theory and wave analysis
and also more in-depth analysis of Ichimoku 5 lines. So he writes 7 or 8 books total, and only 5 are purchasable, and the rest of the books are only viewable in library in Tokyo, National Library in Tokyo. Okay, so အားလုံး Ichimoku ကတော့နော်စာအုပ်9ခု volume ရေးခဲ့တယ်ပေါ့အခုအဲ့9ခုမှာဆန္ဒပြပေးတဲ့ chapter 1မှာတော့ဒါ Jordan price section ပေါ့နော်ဒီ chapter 3မှာကျတော့ပိုပြီး deeper level ပေါ့ကျွန်တော်တို့ဒီ wave theory တွေ time cycle နဲ့ပတ်သက်ပြီးတော့မှဒါအသေးစိတ်ကိုဒါရေးထားတဲ့စာအုပ်လေးဖြစ်တယ်ပေါ့နော်ပြီးတော့အားလုံးပေါင်းစာအုပ်9ခုရှိတဲ့အထဲမှာသူကစာအုပ်9အုပ်ကပဲ purchasable ဝယ်လို့ရတယ်ပေါ့နော်ကျန်တဲ့2အုပ်ကတော့ဒါဟိုမှာရှိတဲ့ဂျပန်မှာရှိတဲ့ National Library Tokyo မှာပေါ့နော် National Library Japan ဂျပန်နိုင်ငံရဲ့ဒါမျိုးစားစာကြည့်တဲ့ထဲမှာပဲအခုလက်ရှိထိဒါရှိနေတဲ့စာအုပ်2အုပ်လေးရှိသေးတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးဆရာရှင်းပြပေးဖြစ်ပါတယ် Yes sir. And Ichimoku, the creator of Ichimoku, was also a great trader, very successful trader, and he made lots and lots of profits by trading too. And that's how he created his own system, and he made lots of money. Okay, so နောက်တစ်ခုထူးခြားတာဗာလဲဆိုတော့ဒီစာအုပ်ကိုရေးခဲ့တဲ့ Ichimoku ဟိုဆိုတာပေါ့နော် Ichimoku ဟိုဆိုတာကိုကြီးဟိုဆိုတာ Ichimoku စံချင်းကိုယ်တိုင်ကလည်းအောင်မြင်တဲ့ trader ဖြစ်ပါတယ်တဲ့ဒီစနစ်ကိုသူအသုံးပြုပြီးတော့မှတောက်လျှောက်သူ system နဲ့သူဖန်တီးခဲ့တယ်ပြီးသွားတဲ့အခါမှာဒီ Ichimoku Kingi ကိုအသုံးပြုပြီးတဲ့အခါမှာတောက်လျှောက်ပေါ့နော်ဒီ profit ထဲမှာဒီ market ထဲမှာလည်းကျွန်တော်တို့ဒီ profit တွေကိုဒါအများကြီးကိုမှာဒါရှာနိုင်ခဲ့တဲ့ဆိုတဲ့အကြောင်းကိုဒါပြပြပေးဖြစ်ပါတယ်ဗျာ Yes sir, you may carry on. Okay, I think we can move on to next one. Okay, sir. So we will go to the next question, sir. So the next question will be, sir, may I know the meaning and component of Ichimoku Kingi indicator? So it will be below Tenkan-sen, Kijun-sen, Sangu span A, Sangu span B, and the Chiku span, sir. So I will speak in Burmese. So အခုမေးတဲ့မေးခွန်းလေးကဘာလဲဆိုတော့ပေါ့နော်ကျွန်တော် Ichimoku Kingi မှာပါတဲ့အစိပ်ပိုင်း5ခုအကြောင်းဒါတစ်ချက်ဒါဆရာတို့ဒါရှင်းပြခိုင်းတာဖြစ်ပါတယ်ရှင်းပြပေးခိုင်းတာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့နံပါတ်1ချက်ကတော့တန်ခမ်းဆန်ဒုတိယချက်ကတော့ Kijun San နောက်တစ်ခုက Sangu span A Sangu span B နောက်တစ်ခုက Chiku span ဆိုတဲ့ဒီ5ခုအကြောင်းဒါဆရာနေပြီးတော့မှရှင်းပြပေးမှာဖြစ်ပါတယ် Yes sir, you may carry on. Okay, so Ichimoku Kinko Hyo was created based on the daily time frame, so it works the best on the daily time frame. So here in the chart, I show Ichimoku 5 lines. This is Kumo, green one is Kijun Sen, blue one is Tenkan Sen, and yellow is the Chikou span. So originally, there was only Kijun Sen and Tenkan Sen. There was no Kumo, there was no Chikou span. So originally, it looked like this. It looked like this. Wow. Okay. And Kijun Sen, this one is Kijun Sen, and Kijun means base. So base or standard, Kijun means. Yes, sir. So Yes, sir. And Tenkan means conversion. Conversion. Right? Conversion. Yeah. So when Tenkan Sen breaks Kijun Sen bearish this way, this is when the market converts from bullish to bearish because it's conversion line. This is conversion to the baseline. And when Tenkan Sen breaks bullish, Kijun Sen bullish, then this is when the market was down to bullish. So originally there was only Tenkan Sen and Kijun Sen in Ichimoku. Wow, yes sir. So ပထမဆုံးပေါ့နော်ကျွန်တော်ဒါ line 5 line ရှိရပေါ့နော်ဆိုတော့အဲ့ line 5 line မှာတင်ကဆက် Kijun San Sangu span AB ပေါ့နော်ဆွမ်းနာလေးပြပေးပါတယ်ဆိုတော့ပထမဆုံး originally ရဆိုတော့သူကတန်ကန်းဆန်နဲ့ Kijun San ပဲသူကရှိတာပေါ့နော်အဲ့မှာတစ်ခုရှိတာဗာလဲဆိုတော့တန်ကန်းဆန် Kijun San ကတော့ဒါ baseline standard line ပေါ့ဒါ Ichimoku မှာရှိရဲ့အခြေခံအကျဆုံး line ဆိုတဲ့စာကိုဒါပြောပြရဖြစ်ပါတယ်တန်ကန်းဆန်ကတော့ဗာလဲဆိုတော့ဒါကျွန်တော်တို့ဒီ short term period ပေါ့နော်ရေတိုရဲ့ momentum ပြပေးတဲ့ line ဆိုတဲ့စာကိုဒါဆရာနေပြီးတော့မှရှင်းပြပေးရဖြစ်ပါတယ်ဆရာ you may carry on. Sure. So originally it wasn't actually called Ichimoku, but some different name. And then Goichi Hosoda added Kumo and Chikou span later. And that's how we see Ichimoku as of now, like this. So Kijun Sen is the midterm. Kijun Sen is the midterm. This is M, midterm. And Tenkan Sen is the short term. And Senko span B is the long term.
Senko span B is the long term. Okay. And Chikou span is also the midterm. And Senko span A is the supportive line to Senko span B. Okay. So when price is, can I just go on? Yes, sir. Carry on, sir. Carry on. Or you want to trans? Okay. So when price, simply Ichimoku is really simple. When price is below Tenkan-sen, Kijun-sen, Kumo, then equilibrium is bearish because for the last 9 candles, sellers are winning. For the last 26 candles, sellers winning. For the last 52 candles, sellers winning. So this is sellers winning market. So sellers may winning and continue, and that's bearish. That's how Ichimoku explains the market. Okay. Yes, sir. I will carry on, sir. So Ichimoku မှာဆိုရင်ပေါ့နော်ကျွန်တော် line 9 line ရှိတယ်ပေါ့နော်အဲ့ line 9 line မှာသူကတန်ခမ်းဆန်ရေးကေကျွန်းဆန်ရေးပေါ့နော်ဆန်ကို span ပြီးရေးပေါ့ဆိုတော့တန်ခမ်းဆန်ဆိုတာဒါဘာလဲဆိုတော့ short term momentum ကိုပြပေးရပေါ့နော်ဆိုတော့ပြောမယ်ဆိုရင်တော့ day time frame နဲ့ကြည့်မယ်ဆိုရင်တော့ဒါ9ရက်ပေါ့9 period ပေါ့နော်ကေကျွန်းဆန်ကတော့ဘာလဲဆို26 period ပေါ့နော်သူကျတော့ဒါ baseline အခြေခံကြောင်း line လို့လည်းပြောလို့ရတယ်သူကတော့ဒါ medium term momentum ပြပေးတယ်ဆန်ကို span B ကျတော့ဒါဘာလို့ long term ပေါ့သူက52ရက်ကိုသူကနေပြပေးတယ်ပေါ့အဲ့ဒီမှာသူကဆန်ကို span A ဆိုတဲ့ဟာကတော့ဆန်ကို span B ကို support လုပ်ပေးတဲ့ဟာဒါဖြစ်တယ်ပေါ့နော်ဒါအကူအကြီးရဖြစ်တယ်ပေါ့နော်ပြီးတော့အခါမှာ Chico span ကတော့ဗာလဲဆိုတော့သူက26ရက်ပေါ့သူကတနည်းအားဖြင့်သူကိုယ်တိုင်ကလည်းဒါ medium term ကိုကိုစားပြုတယ်ဒါကောင်းဖြစ်ပါတယ် yes sir you may carry on sir. Okay, and so Kumo is again composed of 2 lines, Senko span B and Senko span A, and like I mentioned, Senko span B is long term. And people may ask, so what's Senko span A? Senko span A is the price between Kijun-sen and Tenkan-sen, in between, and shifted 26 candles to the future, and that's Senko span A. And so when the price if the price breaks Tenkan-sen and Kijun-sen, then the market may be up bullish to Senko span B. But before the price reaches Senko span B, it may be resisted by Senko span A. But if the market breaks Senko span A, then it may go up to Senko span B. So Senko span A and Senko span A is like a more supportive line to Senko span B, and the area between Senko span A and B is called Kumo in Japanese. Kumo cloud in Japanese. Okay. So nowပြန်ပြီးဆက်ပြီးကျွန်တော်ရှင်းပြပေးရမယ်ဆိုရင်ပေါ့နော်ကျွန်တော်ဒီ price ကအဲ့တိုင်ငန်းဆန်ကေကျွန်းဆန် Sango span B ရဲ့အောက်မှာရှိရဆိုရင်ဒီ market ကရေတူရောရေလက်ကိုရေရှည်ရောဒါဆိုရင်အကြအားသာရဆိုစာပြောပြီးတော့မှဒါ seller ပေါ့နော်အယောင်းနေရအားသာနေဆိုတဲ့အဓိပ္ပာယ်ကိုသူကဖော်ဆောင်ပေးပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ price ကပထမဆုံးပြန်ပြီးပေါ်တက်တဲ့ခါကျရင် Sango span E အကြောင်းပြောမယ်ဆိုရင် Sango span E ဆိုတာကဆောနာတူခဲ့တဲ့ဒီတိုင်ငန်းဆန်နဲ့ကေကျွန်းဆန်မှာရှားမှရှိရတာအလယ်မြင့်ပေါ့နော်သူကဘာလဲဆိုတော့ဒါဟို Sango span B ကိုပေါ့ဒါမရောက်ခင်မှာဂျားမှာ support တစ်ခု resistance တစ်ခုတွေနဲ့တောင်းခံပေးရနေရာတစ်ခုလို့ကျွန်တော်ပြောလို့ရပါတယ် price က Sango span B ကိုမကျော်ဖြတ်ခင်မှာ market ကဒါဘာလဲဆိုတော့ Sango span A ကိုရင်ကျော်ဖြတ်ကြတယ်ပြီးတော့မှ Sango span B ကိုလာတယ်ပေါ့နော်ပြီးတော့အဲ့ငင်းနှစ်လိုင်းပေါင်းတဲ့နေရာကိုဘာလို့ခေါ်လဲဆိုကူမူလို့ခေါ်တယ်ဒီနေရာဖြစ်ကျွန်တော်တို့တိမ်လို့ခေါ်တာပေါ့နော်ဆိုတော့ကူမူလို့ခေါ်တဲ့ A ရပြီဖြစ်ပါတယ်ဆိုပြီးဆရာနေပြီးတော့မှရှင်းပြပေးရဖြစ်ပါတယ်ဆရာ you may carry on. Okay, and simply speaking, when Kumo is small or thin, then the market tends to break easily and continue the direction. But if Kumo is thick like this, then it tends to be supported and the market goes up. So Kumo thickness is also important, not only A or B, but also Kumo thickness is also important because Kumo thickness tells you the momentum of the market. So let's say when you are here and you saw there was a Tenkan Kijun-sen dead cross and you're looking for the selling opportunity, and in the near future, if you see the thin Kumo, then this is okay to sell because most likely it breaks and goes bearish. But if you want to sell here after Tenkan Kijun dead cross, you don't want to because there's a thick Kumo, so it may be supported. So this is not the good selling point. This is good, but this is not. Okay ပါ
အခုဒါဆိုရင်တော့ဆရာနေပြီးတော့ပေါ့ဒါပြောမယ်စင်ဒါ market ဒါ age တစ်ခုဒါပြပေးတာပေါ့နော်သဘောတရားတစ်ခုเนาะအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီကူမူဆိုတဲ့ဟာက area တစ်ခုတက်ဖို့ဒါပို့ပါတယ်အဲ့ဒါဘာလဲဆိုတော့ကူမူရဲ့ဒုတိယကြီးမားတယ်ဆိုရင်အဲ့နာဒီဒါဒုတိယ volume ရှိတဲ့အတွက်ကြောင့်အဲ့နာဒီသူကဖောက်ဖို့ခတ်တယ်ပေါ့နော်ဖောက်ဖို့ခတ်တယ်အဲ့လိုကူမူကြီးချင်းရလဲပြောချင်တာအဲ့နာမှာ support resistant congestion အကြီးရှိလို့ဒါဖြစ်တဲ့ဟာပေါ့နော်ဆိုတော့ဖောက်ဒုတိယကြီးရယ်ဆိုတာဖောက်ဖို့ခတ်တယ်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီဒုတိယသေးတဲ့ခါကျရင်ဒါဖောက်ဖို့လွယ်ဆိုတဲ့ဒိတ်တွေကိုလေကျွန်တော်တို့ပုံမှန်လဲဒါမြင်တွေ့ရတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ Ichimoku မှာဆိုရင်တိုင်ငန်းဆန်နေပြီးတော့မှကေကျိုးဆန်ကို cross လုပ်တဲ့ခါမှာဆိုရင်ကျွန်တော်တို့crossfit တဲ့ဆိုတာ market တင်တာပြောမယ်ဆိုရင်ဒါကျွန်တော်တို့ဒါ market ဒါ turning point တစ်ခုဖြစ်တယ်ပေါ့နော် moving average crossover ဖြစ်တယ်လို့ပြောဖြစ်တယ်ပေါ့ဖြစ်တဲ့အခါမှာသူကအဲ့ဖြစ်တဲ့အချိန်မှာရှိတဲ့ဒီအောက်မှာရှိတဲ့ကူမိုရဲ့ဒုတိယကြီးရယ်ဆိုရင်ဖောက်ဖို့သူကခဲရင်းနေကျွန်တော်တို့ဒီကူမိုရဲ့ဒုတိယပါရယ်ဆိုရင်တော့အဲ့ signal ဒီဆက်ပြီးတော့မှကြဖို့လွယ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအဲ့လို signal crossfit တာအောင်မှာအောက်ခြေမှာရှိတဲ့ကူမိုရဲ့ဒုတိယကိုကြည့်ချင်းအဖြစ်ဒီကောင်ဒီ easily breakable လား unbreakable လားဆိုတော့ကျွန်တော်တို့ဒီတန်းပြီးတော့မှသိနိုင်ပါတယ် yes sir you may carry on Okay. And also, let me talk about the Chikou span. So some people may wonder, what's Chikou span? What's the meaning of it? So Chikou span is shifted 26 candles back. It's 26 candles back. And that's it. And this one takes the close price of each candlestick. So you may wonder why Chikou span? What's the meaning of it? And the reason is because, to make the long story short, Chikou span means if Chikou span is below the candlestick, that means sellers are winning for the last 26 candles, but buyers losing for the last 26 candles. I hope it makes sense. Yes, sir. And if Chikou span is above the candles, that means buyers winning and sellers losing for the last 26 candles. So by simply looking where the Chikou span is, whether it's above or below, then you know whether it's seller's market or buyer's market. Okay, sir. I will explain, sir. So ကျွန်တော်တို့ဒီမှာဆိုရင် Chikou span ပေါ့နော် Chikou span လည်းဒါအရန်ဟိုမှာဒါအရေးကြီးတဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ Chikou span ကဆိုဘာလဲဆိုတော့သူကကျွန်တော်တို့ဘာလဲဆိုရင် तू ကလက်ရှိ candle ပေါ့နော်လက်ရှိ candle တွေရဲ့ तू ကအပိတ်ဈေးကို तू ကအပိတ်ဈေးကိုယူပြီးတော့မှ line ချက်ပြောင်းလာတယ်ပေါ့နော်သူပြချက်ကဘာလဲဆိုတော့ तू ကလက်ရှိ candle ကနေပြီးတော့မှ तू အနောက်ဘက်ကို तू က26 day ပေါ့နော်ဆက်နေပြီးကေဂျွန်းဆန်နဲ့ပဲတူတူပဲအဲ့26 day ကို तू နောက်ကိုရွှေ့ပြီးတော့မှ तू က comparison လုပ်တာပေါ့နော်အဲ့ Chikou span ကဒီ candle ရဲ့အောက်မှာရှိတယ်26 candle ရဲ့အောက်မှာရှိရဆိုရင်ပြောမယ်ဆိုရင် seller ပေါ့နော်အယောင်းသမားတွေအားတာနေတယ်ဒီ26 candle ပြောမယ်ဆိုရင်ဒီအပြင် candle ရဲ့အပေါ်မှာရှိနေရဆိုရင်ဒါ market ဒီဒါ domination အဖြစ်ဆိုရင်ဒါ market ဒီ buyer ရဲ့အားတာနေဆိုတဲ့အကြောင်းဒါဆရာနေပြီးမှရှင်းပြပေးရဖြစ်ပါတယ်ဗျ Yes sir Okay, do you think I should stop now or should I keep going? I can just keep going forever, but what do you think? Yes sir, yes sir. Okay sir. Yeah. Then okay, so you may conclude for one page, sir. Yeah. Okay. Yeah. I stop sharing. Okay sir. Okay ဒါဆိုတော့ဒါဆရာနေပြီးတော့ပေါ့နော်ဒါ Ichimoku နဲ့ပတ်သက်တဲ့ဒါသူ့ရဲ့ line တွေနဲ့ပတ်သက်ပြီးတော့မှဒါအသေးစိတ်ဒါရှင်းပြပေးရဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အကုန်လုံးကိုလည်းဒါကျွန်တော်တို့ဆရာရဲ့ channel မှာသွားကြည့်လို့ရပါတယ်ဆိုတော့ဆရာပြောသလိုပဲဒီ Ichimoku ရဲ့ subject ကအရန်ကိုကျေပြန့်တဲ့အတွက်ကြောင့် is broke ဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူကဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီပြောမယ်ဆိုရင်တော့ဒုံးအောင်ပြောလို့မကုန်ဘူးเนาะအဲ့ဒါကျွန်တော်တောက်လျှောက်ဒါဆရာရဲ့ channel မှာလည်းသွားပြီးကြည့်ပြီးတော့မှဒါလေ့လာလို့ရတယ်ပေါ့နော်ဒါဘာလဲဆိုတော့ Ichimoku မှာပါတဲ့ line 9 line အကြောင်းကိုဒါဆရာနေရှင်းပြဖြစ်ပါတယ်So sir, I will go to the next question, sir. The next question will be, okay. Could we have a chance to see how do you do that? How do you make the analysis step by step in trading, sir? I will speak in Burmese. Okay. ဆရာအနေနဲ့ပေါ့နော်ဒီ market ထဲမှာဘယ်လိုရောင်းဝယ်လုပ်နေဆိုတာနဲ့ပတ်သက်ပြီးတော့မှကြားပြီးလို့ရမှာခင်ဗျာ Okay, so Ichimoku has two different strategies. One is basically the trend follow strategy, and other is range strategy. But I use Ichimoku trend follow strategy because I'm a trend follower. I use Ichimoku trend follow strategy. And originally, Ichimoku was only one time frame, daily time frame, because there was no PC. But now we have PC, so I do analysis in multiple time frames. And this is the kind of like a layout of how I see charts. So big time frame, I take daily or 4 hours, daily and 4 hours for big time frame. And middle time frames, I take 1 hour, M30,
And small time frames, I take M15, M5. So every day I screen charts and I look for the trending market. When there's no trending market, then I don't take trades. And if, let's say, pound USD is trending up, let's say, then if it's bullish on the daily, then I mark, then break down to middle time frame. And if pound USD is bullish also in 1 hour, then I go down to M5 or M15 and look for entry timing. ဟုတ်ကဲ့ပါဆိုတော့ဒါကတော့ဗာလဲဆိုတော့ Ichimoku နဲ့ကျွန်တော်ဒါရောင်းဝယ်လုပ်တဲ့စာပေါ့နော် Ichimoku မှာကျွန်တော်ရောင်းဝယ်လုပ်တဲ့အဖြစ်တဲ့ strategy ရစင်ပေါ့နော် strategy နှစ်ခုရှိပါတယ်အဲ့ဒါဗာလဲဆိုတော့ trending market မှာ trade လို့ရတဲ့ပုံစံတစ်ခုရှိရယ် market ranging market မှာကျွန်တော် trade လို့ရတဲ့ပုံစံတစ်ခုရှိရယ်ပေါ့နော်အဲ့မှာပေါ့ဆရာကတော့ဒီ market trend ဖြစ်တဲ့အခါမှာသုံးတဲ့ strategy ကိုဒါအသုံးပြုတယ်ပေါ့နော်သုံးတဲ့အခါမှာအဲ့အရင်အချိန်တုန်းကဆိုရင် तू ကဒီရောင်းဝယ်နည်းစနစ်မှာ तू ကပြောမယ်ဆိုရင်တော့ဒီ trend ကဟို PC လည်းမရှိသေးဘူးပေါ့နော်အဲ့အတွက် तू က based on daily time frame ကို daily time frame တစ်ခုထဲမှာပဲသုံးပြီး trade ကြတယ်ပေါ့နော်နောက်ခု PC လည်းရှိလာပြီမိပညာရေးလည်းမြင့်လာမှခါမှာကျွန်တော်ဒီ multiple time frame analysis ကိုခေါ်တဲ့ time frame တွေကိုကျွန်တော်အစုံခွဲပြီးကျွန်တော်သုံးလို့ရပါတယ်သုံးပြီးတော့မှ trade တယ်ပေါ့နော်ဆိုတော့သုံးတဲ့အခါမှာအဓိကအဖြစ် component သုံးခုခွဲထားပါတယ်အဲ့ဒါဘာလဲဆိုတော့ bit time frame ရယ် middle time frame ရယ် small time frame တွေတွားတယ်ပေါ့နော်အဲ့မှာအဓိကဘာလဲဆိုတော့ thematic channel နဲ့ daily နဲ့ H4 ရဲ့ trend ကိုကြည့်ရယ်ပြီးသွားတဲ့အခါကျရင်ဘာလဲဆိုတော့ middle time frame လို့ခေါ်တဲ့ H1 နဲ့ M13 ရဲ့ trend ကိုကြည့်တယ်ပထမတစ်ခုဆိုပါစို့ဝယ်မယ်ဆိုပါစို့ daily မှာ up တာကိုစောင့်တယ်ပြီးသွားတဲ့အခါမှာ daily နဲ့ H4 ပြီးသွားတဲ့အခါမှာ H1 နဲ့ M13 နဲ့ up တာကိုစောင့်တယ်ပြောချင်တာ synchronizing ပေါ့နော်အပေါ်တစ်ခုအလယ်တစ်ခုတည်း okay ပြီဆိုရင်တော့ဒီ small time frame ဖြစ်တဲ့15မိနစ်နဲ့ M မိနစ်မှာသွားပြီးတော့မှဒါအယောင်းဝယ်လုပ်တဲ့ဒီစနစ်ကိုဒါဆရာအနေနဲ့ဒါအသုံးပြုပါတယ်တဲ့ yes sir you may carry on sir Okay. Yeah. So I say here, I simply check Kumo and Kijun-sen to look for the trending market. So for example, let's say now, if I check either daily or the 4-hour time frames, then let's see if I can find some trending markets. Maybe you can translate for now while I Yes, look sir. for it. Yes sir okay ဆိုတော့ဒီကျွန်တော်တို့ဒီ Ichimoku မှာပေါ့နော်ကျွန်တော်သုံးတဲ့အခါမှာဒါ time frame တွေရှိရပေါ့နော်အဓိကဟို trade တဲ့အခါမှာဆိုရင်အဓိက market direction ကိုယူတဲ့အခါမှာကြည့်ရဲ့အစိပ်ပိုင်းဒီ Kumo နဲ့ Kijun San ကိုအဓိကကြည့်ပါတယ်တန်ခမ်းဆန်တော့အဲ့လောက်မကြည့်ဘူးပေါ့နော် Kijun San နဲ့ Sango Span AB ကိုကြည့်ပါတယ်ဒါက Kijun San နဲ့မပါဖြစ်ပါသူ့ရဲ့ဒါ Ichimoku မှာရှိရဲ့အရေးကြီးဆုံးစိပ်ပိုင်းဖြစ်ပါတယ် Sango Span AB ကတော့ဒါ long term market direction ကြည့်ဖို့အတွက်ပေါ့နော်အဲ့နှစ်ခုကိုကျွန်တော်ဒီပေါင်းဆက်ပြီးတော့မှကျွန်တော်ဒီအသုံးပြုပါတယ် Yeah, so this is how quick I look for the trending market. At a glance, I know which one trending, which one is ranging. So far, all ranging to me. So I'm kind of skipping. I don't look for any opportunities now. And I look for the trending market like this in daily or 4-hour time frames. And let's see. Oh, here, I think we found one. So USDJPY, 4 hours bullish. Let me make it bigger in 4 hour. Yes, 4 hours not bullish because Kumo is bullish Kumo. And Senko Span A, this is part called Senko Span A, is bullish. And Kijun Sen, the green Kijun Sen is bullish. And also Chikou Span above candles. Chikou Span above candles, so that means buyers are dominant over sellers. And this is what I see a bullish market. Okay ဆိုတော့အခုဒီမှာဗာလဲဆိုတော့အဓိကကြည့်ရတာပေါ့နော်ဒီ Kumo ပေါ့နော် Kumo ရဲ့ပြီးသွားတဲ့အခါမှာ Kijun San ရဲ့ပေါ့ဆိုတော့ဒီ Ichimoku သဘောတရားကြည့်လိုက်တာနဲ့ဒီ market ဒီ trending ဖြစ်လာတမ်းပြီးတည်တယ်ပေါ့နော်ဆိုတော့အခုဒီမှာဆိုရင် Sango Span A က up တယ်ပြီးသွားတဲ့အခါမှာ Kijun San က up တယ် Chikou Span ကကန်တယ်အပေါ်မှာရှိနေတဲ့အခါမှာဆိုရင်ဒါ market ဒီ buyer ဒီ domination ဖြစ်တယ်ဆိုတော့တမ်းပြီးတော့မှနင်းရပါတယ် Yes sir Okay. you may carry on sir So in this case, I see 4 hours bullish. 4-hour bullish. So I check 1 hour or M30. So if I look for trend, 1 hour is, let's see, it's range. The Kijun Sen is flat. Kumo is too small. So this is range. Hold on, let me do this in 2 screens. I think easier. And 1 hour is flat ranging. Chikou Span is also touching, so it's range. And 30-minute time frame is okay. 30-minute time frame looks okay,
but now I see Kijun Sen is flat. So I wait until Kijun Sen to be bullish and look for entry chance. Then I expect the market goes bullish this way. Okay. ပထမဆုံးကြိမ်နေပေါ့နော်ကျွန်တော် market မှာဒီ time frame ပေါ့နော်ကျွန်တော်ဒီ high time frame ဖြစ်တဲ့ daily သို့မဟုတ် H4 မှာ trend တစ်ခုကျွန်တော်ကမြင်ရပြီဆိုရင်ကျွန်တော်ဘာလုပ်ကြလဲဆိုတော့ time frame အသေးကိုသွားကြည့်ရပေါ့နော် multiple time frame ပေါ့ကြည့်တဲ့အခါမှာကျွန်တော်တို့ဒီH1 မှာဆိုတော့ဆွမ်းလုံးဝ flight ဖြစ်နေတော့မယ်ဆိုတော့အခု M30 နိုင်ဝက် time frame ကြည့်တဲ့အခါမှာဆိုတော့ကျွန်တော်တို့လက်ရှိမှာဆိုတော့ Kijun Sen level flat ဖြစ်တဲ့ကြောင့် market ဒီ sideways ပဲဒါပေမဲ့Kijun Sen level စပြီး up ဖြစ်ပြီဆိုရင်တော့ကျွန်တော်တို့ဒီ time frame အကြီးမှာက trend တစ်ခုပြနေဖြစ်တဲ့ကြောင့်ကျွန်တော်တို့ time frame သေးမှာလဲ trend တစ်ခုဖြစ်ပြီး synchronizing ရဲ့တူသွားပြီဆိုတာနဲ့ကျွန်တော်တို့ဒီ market entry chance ကိုကျွန်တော်တို့ဒီရောင်းဝယ်လုပ်လို့ရမှာဖြစ်ပါတယ် Yes sir, you may carry on. Okay. Yeah. So if I find M30 to be bullish also, then I go to M5 or M15 and look for entry opportunity. So in this way, I don't jump in the market. I used to take only daily and 4 hour and directly went to here. But sometimes I get fake signals. And I was wondering how to avoid the fake trends. And I added middle time frame and it started to work very well. So I used to be a scalper. Like I mentioned before, I used to be a scalper. I took 30 trades per day, but now I only take trades 10 trades per month. Really? But I am like a sniper, whenever there's no trends, I don't, but I only trade when opportunity is there. Otherwise, I don't take trades. Okay ပါဆရာ Yes sir. Yeah. So ဆရာရှင်းပြပေးရဆိုရင်ဗာလဲဆိုတော့ဟိုအရင်တော့ start trade တဲ့အချိန်မှာဆိုရင်ပေါ့နော်သူက daily time frame နဲ့ H4 time frame ကြီးကိုကြည့်တယ်ပြီးရင် H1 M30 မကြည့်တော့ဘဲနဲ့ time frame အသေးမှာသွား trade တယ်ပေါ့နော်အဲ့ဒီမှာဘာဖြစ်လဲဆိုတော့ဝင်တဲ့ခါမှာ fake signal ပေါ့ fake out တဲ့ခဏဖြစ်ပြီးခဏသူဒါအဆုံးရှုံးမှုတွေကြုံရတယ်ပေါ့နော်အဲ့ဒီခါမှာသူဘယ်လိုမျိုးဒါ synchronizing လုပ်ကမယ်စဉ်းစားတဲ့အခါမှာ time frame middle time frame ဖြစ်တဲ့ H1 နဲ့ M30 ကိုထည့်ပြီးသွားတဲ့အခါမှာဒါဘာဖြစ်သွားလဲဆိုတော့လုံးဝကိုဒါ performance ကအများကြီးကိုဒါတက်သွားတယ်ပေါ့နော်အရန်ဒါအဆင်ပြေသွားတယ်အရန်အလုပ်ဖြစ်တာကိုသွားပြီးတော့မှတွေ့ရပါတယ်တဲ့ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဟိုအရင်တော့ဒါ scalper ဖြစ်ခဲ့တဲ့အတွက်ကြောင့်လေသူကဒီ small time frame ကိုကြည့်တဲ့အခါမှာသူဒီအရွေးသဘောတရားကိုဒါသိရတဲ့အတွက်ကြောင့်အများကြီးထောက်ကူဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ခုရှိရဘာလဲဆိုတော့အရင်တော့ကတော့တစ်နေ့ကိုအချိန်30လောက်ထွက်တယ်အခုကျတော့အချိန်တစ်လလုံးနေမှာကို10ချိန်လောက်ပဲထွက်ပြီးတော့မှဒါအများကြီးဒါအချိန်ကြီးလည်းကျော်သွားမယ်ဆိုတဲ့အကြောင်းဒါဆရာရှင်းပြပေးဖြစ်ပါတယ် Yes sir, you may carry on. Okay, yeah. So my philosophy, the most important is time efficiency. So I screen charts. These are all my pairs I trade, and I monitor every day. Every day I monitor these 21 pairs, but it doesn't mean that I trade every day. So, but when I screen charts from Euro USD all the way down to Swiss franc JPY, I screen charts only in 1 to 2 minutes. So, and when I find entries, I take. Otherwise, I come back a few hours later and see if we can find opportunities. And I do this 3 to 5 times per day. And that's how I look for the opportunities every day. Okay. အခုဆရာရှင်းပြပေးရတဲ့အကြောင်းလည်းပါဆိုအရန်ဟိုမှာဒါရေးကြည့်ရပေါ့နော်။အဲ့ဒါဘာလဲ time efficiency ပေါ့။ time efficiency ဆိုကျွန်တော်တို့အချိန်ကိုပြည့်ဝထိထိမိသုံးကြတာပေါ့နော်။ကျွန်တော်တို့ကချက်ကိုအမြဲတမ်းကြည့်နေရမဟုတ်ဘဲနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ signal ပေါ်တဲ့အချိန်မှာသာကျွန်တော်ရောင်းဝယ်လုပ်တဲ့ပုံစံမျိုးပေါ့နော်။ဟိုကျွန်တော်တို့ဒီ Ichimoku ရဲ့အားသက်ချက်ကအကုန်လုံးအဲ့လိုမျိုး scan ဖတ်လို့ရတယ်ပေါ့နော်။အခုကြည့်ရပဲစဉ်အလုံးပေါင်း Forex မှာ21ခုရှိတယ်။အဲ့21ခုလုံးအကုန်လုံးတစ်ဖြက်ကိုတနေ့မှာ4ချိန်5ချိန်ကြည့်ရပေါ့နော်။ကြည့်တဲ့အခါမှာတစ်ဖြက်ကိုအကုန်လုံး scan ဖတ်တယ်။မရှိရင်တိုင်းနေတယ်။မနက်နေ့လေညပေါ့နော်အဲ့လိုမျိုးအချိန်ပိုင်းခြားလိုက်အဲ့လိုမျိုး scan ဖတ်ပြီးသွားတဲ့အခါမှာ trade chance ဖြစ်တယ်ဆိုရင်ဝင်ပြီးတော့မှ trade ပြီးတော့မှဒါအချိန်လေးအများကြီးသုံးစရာမလိုဘဲနဲ့အချိန်တုံးအတိုင်းတာအတွေ့တစ်ခုတည်းမှာ market ကို scan ဖတ်လို့ရတဲ့စနစ်တစ်ခုပေါ့နော်အဲ့လိုမျိုး time efficiency လေးရှိဖို့လိုရဆိုတဲ့အကြောင်းဆရာနေပြီးတော့မှရှင်းပြပေးဖြစ်ပါတယ် Yes sir, you may carry on. Okay. So this is my original strategy. And then also I use Ichimoku original strategy too. So for example, let's see, Euro USD daily time frame, I have time cycles. So let me just show it to you. I have time cycles like this, and I take the cycles. Time cycle is also Ichimoku original strategy, and it captures the market cycles like this. And I do use this also to take trades. So I technically use my strategy to take trades
to entry exit. But in bigger picture, I also use Ichimoku time cycles and some other strategies. So I kind of hybrid, make it together, combine, and do trades. Okay ကိုဆရာရှင်းပြပေးတဲ့ဟာဆိုရင်ဒါဘာလဲဆိုတော့ तू ကဒါဒီ Sona Beres strategy ကဒါ Ichimoku အသုံးပြုပြီးမှကိုယ်ပိုင်ဖန်တီးထားတဲ့နည်းစနစ်ပေါ့နော်အခုပြပေးတဲ့ဟာဒါလောက Ichimoku မှာရှိရတာ original ဥစ္စာပေါ့အဲ့ဒါဘာလဲဆိုတော့ time cycle ပေါ့ကျွန်တော်တို့ market က high to high ဒီတိုင်းနဲ့ low to low တိုင်းပြီးသွားတဲ့အခါမှာဘာဘယ်လောက်ရှိလဲဘယ်နှစ်ရက်ရှိလဲဆိုတဲ့စာကိုသုံးပြီးတော့မှ market turning point ကိုရှာရတဲ့ပြင်ပေါ့နော်Sona ဆရာရှင်းပြပေးတဲ့အထက်မှာဆိုရင်ဆရာရဲ့ strategy ဖြစ်တဲ့ KDS ကိုသုံးပြီးတော့မှဝယ်တယ်ရောင်းဝယ်လုပ်တယ်လုပ်ပြီးသွားတဲ့အခါကျရင် bigger picture ပေါ့ page လောက်မှာပြောမယ်ဆိုရင်ဒီ market turning point ရှိမလဲဘယ် level မှာအမြတ်ယူမလဲဆိုတဲ့စာကိုသိဖို့အတွက်ဆိုရင်တော့ကျွန်တော်ဒီ time cycle ကိုလည်းအသုံးပြုပြီးတော့မှ trade တယ်ဆိုတဲ့အကြောင်းကိုဆရာရှင်းပြပေးဖြစ်ပါတယ်ဆရာကြီး may carry on Okay, and just to show you, there's also Ichimoku technique called Kyushu Ashi. And Kyushu Ashi is, I think, no one explained that in English. Yes. So I actually created my own indicator, Kyushu Ashi, and this is how it looks like. And this is also Ichimoku original strategy. And this is different from candlesticks. These are called Kyushu Ashi, and it captures when the trend changes. So this is also Ichimoku original, and I use this too for my trades. So I combine. I use because I have knowledge. I use all these strategies combined and make trades every day, every week, every month. Okay နောက်တစ်ခုကဘာလဲဆိုတော့နောက်ထပ်ကျွန်တော်တို့ဒါ Ichimoku ရဲ့ original strategy တစ်ခုလေးရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ Kyushu Ashi လက်ခေါ်တယ်ပေါ့နော်ဒီ Kyushu Ashi ကဘာလဲဆိုတော့တခြား indicator နဲ့မတူဘူးပေါ့နော်ဒါဘယ်သူမှလည်းဒါအင်္ဂလိပ်ရှင်းပြပေးတာမရှိဘူးပေါ့ဒီ DRO set စီမှာဒါရှင်းပြပေးတာရှိတယ်ပေါ့နော်သူကဘာလဲဆိုတော့ပြောမယ်ဆိုတော့ကျွန်တော်တို့ဒီ market ကturning point ကိုရှာတဲ့အခါမှာသုံးတဲ့ဟာပေါ့နော်ဒီမှာဆိုရင်သူကအစိမ်းကနေပြီးတော့မှအပြာကနေပြီးမှဖြူဖြစ်သွားတယ်ဖြူကနေပြီးပြဖြစ်သွားတယ်အဲ့လိုမျိုး turning point ကိုရှာတဲ့အခါမှာလည်းဒါအသုံးပြုလို့ရတဲ့နည်းစနစ်ပေါ့နော်ဆိုတော့အဲ့ဒီနည်းစနစ်ကိုလည်းဆရာနေပြီးတော့မှဒါအသုံးပြုပြီးတော့မှပေါင်းဆက်ပြီးတော့မှ trade ပါတယ် so you may carry on yeah okay should I carry on or should I stop what do you think yeah so you may carry on sir yeah okay so yeah Kyushu Ashi is this and yeah so let's see again come back to Ichimoku 5 lines I also check the wave analysis there's also wave analysis Ichimoku it's either N wave or V wave or I wave. So if you break down either this or this or this, then you know what's happening in the market. For example, on this Euro USD, this is on the N wave, bearish N wave like this. So you know this is trending. The market may pull back, but then it may be resisted by support or Tenkan-sen, Kijun-sen, then continue bearish. Right, so now this is on reversing the wave. So I know this is bearish, and I continue to look for the selling opportunity. But let's say around here, this is not N wave. Around here, this is called P wave. This is, before it was I wave and V wave. This one over here is the V wave. And when I see V wave like this, then it may go down. For example, so I don't want to trade. So I do check charts by wave analysis and also Ichimoku 5 lines, then choose the best market, best pair to trade. Yes, sir. ဆိုတော့ session ပြပြမယ်ဆိုတော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ Ichimoku မှာပေါ့နောက်ထပ် wave theory လည်းရှိရပေါ့နော်အဲ့ဒါဘာလဲဆိုတော့ Ichimoku မှာ wave က in wave လည်းရှိရ V wave လည်းရှိရ I wave လည်းရှိရတခြား wave တွေလည်းရှိသေးရပေါ့နော်အဲ့မှာအဓိက series side ဖြစ်တဲ့ဆိုတာဘာလဲဆိုတော့ဒီ market in wave ပေါ့ market ဒီ bullish in wave ပေါ့အဲ့လိုမျိုး sequence လိုက်အဲ့လိုမျိုးတက်သွားတယ် in ပုံစံလေး sequence လိုက်သွားရဲဆိုရင်ဒါ market ဒီဆက်ပြီးတော့မှဒါ continuous downtrend သို့မဟုတ် continuous uptrend တခုဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်ဒီ in wave ကိုကြည့်ချင်းအဖြစ်နဲ့ကျွန်တော်ကပြောလို့ရပါတယ် so you may carry on yeah Okay. Yeah. So yeah, that's basically how I trade. Maybe I can maybe I will wait for some questions maybe. Yeah. Okay sir. Okay ဒါကဘာလဲဆိုတော့ဒါကတော့ပြောမယ်ဆိုရင်တော့ဒါ Ichimoku မှာပြောပြရတာနှစ်ချုပ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ Ichimoku မှာဆိုရင်ဘာရှိလဲဆိုတော့ nambah 1ချက်အနေနဲ့ line နေပေါ့နော်တန်ခမ်းဆက်ကိကြုံဆန်း circle spine AB ပြီးသွားတဲ့ခါကျရင်လည်းကျွန်တော်တို့ market time cycle ပြီးသွားတဲ့ခါမှာ wave ပေါ့နော်အဲ့လိုမျိုးသူကဂျပန်ရဲ့ technique ပေါ့နော်အကုန်လုံးပေါင်းဆက်ပြီးတော့မှဒါဖန်တီးထားတဲ့ indicator တစ်ခုလေးဖြစ်ပါတယ် So, sir, I will go into the next question, sir. Sorry. Yeah. Can I add just one more thing? Can I add one more thing?
Yeah. In Ichimoku original book, Goichi Hosoda recommends to study candlestick patterns, because Ichimoku is created by candlesticks, high and Yes, low. sir. So if you study candlesticks and if you master price action, then it will be a good plus to use Ichimoku. That's also Yes. recommended by Goichi Hosoda. Yes. Yes sir ကျွန်တော် I will explain sir so ဆရာအနေနဲ့ပေါ့နော်နောက်တစ်ခုဘာရှိလဲဆိုတော့ကျွန်တော် Ichimoku စပြီးတော့လုပ်တဲ့အချိန်မှာကိုကြီးဟိုဆိုတာကိုတည်းကဘာလဲဆိုတော့ Ichimoku လေ့လာတဲ့အခါကျရင် candlestick ကိုပါသေချာလေ့လာပြီးပြောထားပါတယ်။ဘာဖြစ်လို့ဆိုတော့ Ichimoku ကိုယ်တိုင်ကလည်း candlestick ကိုပဲ high နဲ့ low ကိုသူကယူထားဖြစ်တဲ့အတွက်ကြောင့်မို့သူကဒီ candlestick ရဲ့သဘောတရားကိုနားလည်နေဆိုရင်ဒီ market ရဲ့ဒီ Ichimoku ရဲ့သဘောတရားကိုပါတစ်ခါရဲ့နားလည်ပြီးသားဖြစ်တယ်ပေါ့နော်။အဲ့ဒါကဒီလိုမျိုးတစ်ခုစလုံးကိုပေါင်းဆက်ပြီးမှအသုံးပြုရဆိုရင်အရန်ကို effective ဖြစ်တယ်ဆိုတဲ့အကြောင်းဒါဆရာနေပြီးတော့မှပြောပြပေးရဖြစ်ပါတယ်ဆရာကြီး you may carry Okay, on sir. that's good. Yep. Okay sir so I will go into the Okay. next thing sir so it is about all this question are already finished sir so the next question will be is about there is a lot of people watching the our live session sir so they are inquiring about what kind of service you offer like a YouTube they already know the YouTube but they want to know the other service thing that you are providing to all the traders around the world so that's why I'm making the some caution about your class so it will be can you help me to elaborate about the global trading school that you are doing now the GDS and the KDS K trading strategy to all the Myanmar fellow traders sir. Thank you sir. Okay, sure. Thank you very much. So yes, so this is the GTS website, and you can find it on my webpage here, services, and I have 3 communities. But I think Ichimoku community and KTS Academy are combined together. So I just may have only KTS Academy in the future, but the Global Trading School is a 3 months course, and up to 5 members only. There's a small group. And I teach my strategy from entry, exit. And not only that, I also share a spreadsheet, like I shared here. I share a spreadsheet, and you will learn how to journal your trades and how to look back at trades, how to improve your trades. So this is 3 months. And after 3 months, then there will be also graduate community, graduate group. So you will have a chance to join the graduate group, and you can continue your study in my community. So this is basically a lifetime. I say this is 3 months, but after finishing, you can join, and we keep in touch and until success. And if you join this one, I also provide Ichimoku Basic Master Book. This is the book I wrote in English, and it talks about 5 lines and all the basics of Ichimoku. And also corrected Ichimoku indicators because some platforms Ichimoku are wrong in calculation. So I provide those correct Ichimoku indicators also in this course. Yeah. Okay. Yeah. So အခုဒါဆိုတော့ဒါဆရာရဲ့ဒါ class ပေါ့နော် GDS Global Trading School မှာဒါပါတယ်ဒါသင်တဲ့အခါကျရင်ဒါရရှိမဲ့ဒါခွင့်လန်းပေါ့နော်အဲ့ဒါဘာလဲဆိုတော့အဲ့စာအုပ်ကတကယ်ကိုမှအရင်ကောင်းတဲ့စာအုပ်ပါအဲ့ကျွန်တော်ရဲ့ဒီ trading ကျွန်တော်အခုလက်ရှိရောင်းဝယ်လုပ်နေတဲ့ strategy ကလည်းဒါဆရာပဲကျွန်တော်သင်ခဲ့တာပါတယ်ဆိုတော့ဒီ Ichimoku Basic Master Book ကဒါဆရာနေပြီးကျွန်တော်ဒါရရှိရဲ့စာအုပ်ပေါ့နော်အရန်ကိုမှပြည့်စုံပါတယ်သဘောတရားဘာလဲဆိုတော့ဒီ Ichimoku ရဲ့အကြောင်းကိုအင်္ဂလိပ်လိုဘာသာပြန်ပြီးတော့မှဒါရေးထားပြီးတော့မှရေးထားတဲ့စာအုပ်ပေါ့နော်ဟိုအင်္ဂလိပ်လိုမှပြောမယ်ဆိုတော့ technical ရမ်းကြရပေါ့နော်ဒီအသေးစိတ်ကိုမှဖန်တီးပေးထားတဲ့စာအုပ်ပါအဲ့စာအုပ်တွေလည်းကျွန်တော်တခါဒီသင်တန်းမှာပါပါတယ်ပြီးသွားတဲ့အခါမှာကျွန်တော်တို့ Ichimoku indicator ကိုတချို့ရဲ့ MD4 MD5 တွေမှာရှိတဲ့အခါမှာဒီကျွန်တော်တို့ရဲ့ဒီ template တွေကမှားနေရပြုတ်နေရရှိရပေါ့နော်ဆိုတော့ဒီမှားနေရပြုတ်နေတာအကုန်လုံးလည်းဒါတခါလေး corrected indicator ဖြစ်တယ်ဆိုတဲ့အကြောင်းဒါအဲ့မှာတခါလေးသူကပါထားပြီးသားဖြစ်တယ်ဆိုတော့အဲ့ကြောင့်ကိုက MD4 MD5 မှာ trade တဲ့အခါကျရင်လည်းဒီလိုမျိုး custom indicator မျိုးဒါအသုံးပြုခွင့်ရှိမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ graduate group ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ Ichimoku ဒီ GDS မှာပါပြီးသွားတဲ့အခါကျရင်ဒီမှာပါတဲ့ Discord မှာအကုန်လုံး trading နဲ့ပတ်သက်တဲ့အချက်အလက်တွေအကုန်လုံးကိုဒါလေ့လာလို့ရမယ်နေရာတစ်ခုလည်းဆရာကစီစဉ်လေးမှာဖြစ်ပါတယ် Let me carry on. Okay, and at GTS we meet every Sunday, every week, and I give you assignments every week, and you follow the assignments, and step by step you master my strategy for 3 months. And on top of these every week meetings, I will have one-on-one sessions on each month.
So you get have a chance to speak with me in one-on-one. And if you have any questions, you can just ask me. And the course price is 29.80 USD. And that will be, we meet every week at 12 p.m. UTC. So this is how I set up the trading global trading school. And this school is not ready for, and if you scroll down, you can find so many interview videos like this. So you get to watch these videos. And also I post my videos on performance every month here in this webpage. So you can also view these videos and review my performance as well. So if you want to join, then please contact me here and I will give you further details. Yes sir, I will explain to them. Okay. Okay. Soအခုလက်ရှိဒါ GDS မှာပေါ့နော်ကျွန်တော်ဒါပါရတာ class မှာပါရတာ online အသေးစိတ်ပေါ့နော်ဆိုတော့အဲ့မှာဆိုရင်ကျွန်တော်ဒီ GDS group ကပြောမယ်ဆိုရင်တော့ဒီ trading နဲ့ပတ်သက်တဲ့အချက်အလက်တွေ information တွေကိုမှအကုန်ပြည့်စုံလုပ်ပေးထားတယ်ပြီးသွားတဲ့ခါကျရင်လည်းကျွန်တော်အပတ်စဉ် Sunday တိုင်းတွေ့တယ်တွေ့ပြီးသွားတဲ့ခါမှာ one on one coaching နဲ့ coaching နဲ့သွားတယ်ပေါ့နော်ပြီးတော့ GDS မှာကတင်တဲ့မှာကတင်တဲ့သားသူက9ယောက်ပဲလက်ခံတယ်ပေါ့နော်အဲ့9ယောက်ထဲမှာသူကတောက်လျှောက်ပြောမယ်ဆိုရင်တော့တင်ကြားရေးတွေမဟုတ်ဘဲနဲ့ပြောမယ်ဆို one by one coaching မှာတစ်ခါရေးလုပ်ပေးတာဖြစ်တဲ့ကြောင်းတကယ်မှall inclusive ဖြစ်တယ်ပေါ့နော်။ဘာကျွန်တော်ကိုယ်တိုင်လည်းဒါတက်ရောက်ခဲ့ဖြစ်တဲ့ကြောင်းဒါတော်မှဟိုဒါ life changing lesson တွေကိုဒါအများကြီးဒါဆရာစီမှာရရှိရပေါ့နော်။ပြီးတော့တင်တန်းကြီးကတော့ဒေါ်လာ1980ပေါ့နော်။ဆိုတော့နည်းနည်းတော့ pricey ဖြစ်တယ်။ဒါပေမဲ့တကယ်ဘူးမဟုတ်ကောင်းမွန်တယ်။ဒါကောင်းမွန်တယ်ဒါတင်တန်းတစ်ခုဖြစ်တယ်လို့ကျွန်တော် recommend ပေးရစေ။ Yes sir, you may carry on. Okay, and I think so also on Sundays, for some people, it may be difficult to join. In that case, I have also providing online version of this. So that will be a KTS Academy. And this is also the program where you can learn my strategy online. So I have online video lessons and Discord group and weekly analysis and trades. I do 3 times live stream for the members and I share my trades. I share indicators and there's discussions about the markets among the members. And this is how you will also learn my strategy in a closed group, online version, like a self-learning, like an e-learning system. Okay, I will explain sir. So ဆရာအနေနဲ့ပေါ့နော်တကယ်လို့များကိုကနေပြီးတော့မှအဲ့လို Sunday မအားဘူးဆိုရင်လည်း online version ပေါ့နော် online version ဒါ class လေးရှိရပေါ့နော်အဲ့မှာဆိုပါလဲဆိုတော့ဒါ online video lesson တွေရှိတယ်ပြီးသွားတဲ့ခါမှာ Discord group ရှိတယ်ပြီးသွားတဲ့ခါမှာ weekly analysis တွေရှိရပေါ့နော် GDS ကတော့ပြောမယ်ဆိုရင်တော့ဒီ Skype နဲ့ကိုတောက်လျှောက်လိုမျိုး face on face တင်ပြီးတော့တယောက်ချင်းစီ mentoring သွားတဲ့ program ပေါ့နော်ကျွန်တော်တို့ဒီဟွာကတော့ KDS ကတော့ကျွန်တော်ဗာလဲဆိုရင်တော့ဒီ trading strategy ကိုပဲတည်တဲ့ focus လုပ်ပြီးတော့မှ online video lesson နဲ့ဒါတင်တဲ့ပုံဖြစ်ပါတယ်ဆိုတော့အဲ့ကြောင့် Sunday ကိုကမအားဘူးဆိုရင်လည်းကျွန်တော်မြန်မာနိုင်ငံသား trader တွေ Ichimoku နဲ့ပတ်သက်ပြီးတည်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီပြောမယ်ဆိုရင်တော့အသေးစိတ်ကိုတွားပြီးတော့မှကျွန်တော်ဒီ KDS ကြောင်းဖတ်ကြည့်ပြီးတော့မှ enroll လုပ်လို့ရပါတယ် so you may carry on. Okay. Oh yeah, and also I provide signals, KTS signals. Whenever a trend detects, then it sends signals. And also I'm creating KTS indicator, so you can also have tools and back testing sessions. I run the Forex tester and back test sessions. They're also there too. So the cost price on this one is $98 per month. When you join first, there will be $149 joining fee plus $98 per month. Then second month onwards will be $98 per month. So this is the KTS Academy course. Okay. Yes sir. ဒါပါလဲဆိုတော့ကျွန်တော်ဒီ KDS ကိုကျွန်တော် join တဲ့ခါကျရင်တော့ဗောနော်ပထမဆုံးတစ်ချက်ကတော့ဒါ145ချက်ပေါ့ပြီးသွားတဲ့ခါမှာသူ68ချက်နဲ့ကိုလစဉ်ကြီးသွင်းပြီးတော့ဗောနော်ဒီ online class မှာတေချာသင်လို့ရပါတယ်ဆိုတော့ online class ဆိုပေမဲ့လေကျွန်တော်ဒီ video ကြီးပဲတင်ထားတဲ့ခါမဟုတ်ဘူးဗောနော်တေချာကိုစနစ်တကျပြင်ဆင်ပြီးတော့မှဒါလုပ်ပေးတဲ့ဟာမျိုးပေါ့ပြီးသွားတဲ့ခါမှာကျွန်တော်တို့ signal ပေါ့ဒီရောင်းဝယ်လုပ်တဲ့ပတ်သက်ကျွန်တော်အခု grind လေးတဲ့ Discord group မှာ share တဲ့ကြောင်းပေါ့နော်တောက်လျှောက်ကျွန်တော်တို့ဒီ market ထဲမှာတွားတဲ့ဒီဝယ်တာရောင်းတာအစားဒီ screenshot တွေနဲ့တင်ပေးတယ်ပြီးတော့ကျွန်တော်တို့ကဘာအနှံ့မှာရှိတဲ့ trader တွေအကုန်လုံးရဲ့ဒါသူတို့ရဲ့ရောင်းဝယ်လုပ်ပုံမျိုးတွေကျွန်တော်ကြည့်ရတယ်ဆရာကိုယ်တိုင်တင်ပေးတယ်ပြီးတော့ကျွန်တော်တို့ကတွေ့ရခါကျရင်တင်တဲ့ခါမှာတကယ်ကိုကောင်းတဲ့ community ကောင်းတစ်ခုလည်းဖြစ်တယ်ပေါ့နော်အဲ့ဒါကဒီလိုမျိုး trading strategy တစ်ခုတေချာလေ့လာခြင်းနဲ့အဲ့လိုအထူးသဖြင့်ကျွန်တော် Japanese technique ပေါ့နော်ဒီ Ichimoku ကိုတင်နေတယ်ဆိုရင်တော့ဒါဆရာစီမှာ enroll လုပ်ပြီးတော့မှကောင်းကောင်းမွန်မွန်ဒါတင်လို့ရပါတယ် yes you may carry. Okay, and this is my YouTube. So if you didn't check yet, please do. I do live streams every week, and recently I posted
day in the life in Dubai video. So maybe you can find it interesting how I spend the day. And I have some interview sessions. And 2 days ago, I posted one of the most famous Japanese woman trader. Her name is Yukiko Ikebe, and she made a total 8.3 million USD profits in Forex. So you can find those videos interesting. And yeah, you can also learn YouTube too. Yes sir ဆိုတော့ဆရာရှင်းပြပေးတာဗာလဲဆိုရင်ပေါ့နော်ကျွန်တော်ဒီကောင်လေးတစ်ခုကိုကျွန်တော် recommend ပေးချင်ပါတယ်အဲ့ဒါဗာလဲဆိုတော့ a day in the life as a full time Japanese forex trader ပေါ့နော်အဲ့ video လေးကြည့်ကြည့်ပါအဲ့ video မှာဆိုရင်ဒါဗာလဲဆိုတော့ तू ကနေ့စဉ်ပေါ့နော်မနေ့မိုးလင်းကစပြီးတော့ဗာဒီညနေအထိဒါလုပ်တဲ့လုပ်ငန်းစဉ်အကြောင်းဒါအသေးစိတ်ကိုဒါဆရာနေပြီးတော့ပြပေးထားပါတော့ဆိုတော့တကယ်လည်း inspire ဖြစ်ပါတယ်ပြီးတော့နောက်ခုဒါကျွန်တော်တို့တခြား trader တွေဖြစ်တဲ့ကျွန်တော်တို့ဒီကျွန်တော်တို့ဗာလဲ Japan trader ပေါ့နော်မြို့သမီး trader ပေါ့ Yukiko Ikibi လိုမြို့သမီး trader တွေပြီးတော့ကျွန်တော်တို့ CIS တို့ပြီးသွားတဲ့အခါမှာကျွန်တော်တို့ BNF တို့အစရှိတဲ့ Japanese trader တွေအကြောင်းအောင်လည်းဒီကျွန်တော်တို့ရဲ့ဒီ channel မှာအများကြီးကြည့်လို့ရတယ်ပေါ့နော်ဆိုတော့တကယ်လို့မှကိုပြည့်စုံတဲ့ channel တစ်ခုပါနာမည်ကတော့ကျွန်တော်တို့ Japanese forex trader K လို့ခေါ်ပါတယ်ဆရာ you may carry on Okay, yeah, I think that's it. That's good. Okay, sir. Okay, sir. Yeah. So today you have covered a lot of things, sir. So and also a lot of Yes. Myanmar fair trader are saying thank you in our live section. So now I'm going to go to the another thing, sir. So I will doing today's section today. Like after everything's finished, right? So we are going to do the how to say that the caution feedback from the other Myanmar field traders. So I'm going to pick up the 3 caution from Myanmar field trader so that they can ask whatever they want to know to you, and I'm going to make the translation to you as well, sir. Okay, မိကုန်းလေးတွေမေးချင်တာရှိရင်မေးလို့ရပါတယ်ဟုတ်ကဲ့မိကုန်းလေးတွေမေးလို့ရပါတယ်ဆိုတော့ဟိုအချိန် limited လေးဖြစ်တဲ့ကြောင်းပေါ့နော်ဟိုအချိန် 3 ခုကျွန်တော်တို့ဆရာအောင်မေးပြပါမယ်ဆိုတော့မေးချင်တဲ့အချိန်လေးမေးချင်တဲ့မိကုန်းလေးရှိရင် comment မှာမေးလို့ရပါတယ်ဗျ So tonight's section is really a good one, sir. So a lot of people are really enjoyed it, and I really even myself have got some kind of valuable lesson from what you have done. Even though this is basic, but somehow the basis is very very deeper level, sir. So I really thank you, sir. Now I'm waiting. I try not to go too deep. You know, if I go too deep, then people may get confused. So it was just overview of my knowledge, just overview. Yes, sir. Yes, sir. Okay. So ဆရာအနေနဲ့ပေါ့နော်ဒါပြောမယ်ဆိုရင်တော့ဒါဟိုဒီထက်ပို့ပြီးတော့မှ deeper level ဒါတော့ပြောတဲ့ခါကျရင်ပို့ပြီး confuse ဖြစ်သွားမယ်ပြီးကြောင်းဒါကျွန်တော်တို့ဒါ basis အနေနဲ့ပေါ့နော်ဒါသွားလိုက်နေပေါ့နော်ဆိုတော့နောက်ပိုင်းကျရင်တော့ဆက်ပြီးတော့မှဒါ deeper level ဆိုတော့ကျွန်တော် YouTube channel မှာထပ်ပြီးတော့မှတစ်စင်ချင်းပြလာနေရပါတယ် Okay, sir. So the first question is getting popular right now, sir. So the trader said that the Ichimoku indicator only work for the forex. What about stock? So he said like this. Yes, Ichimoku was originally created for stocks and index trades. So they do work on stock index. Yes, sir. So ဟုတ်ကဲ့ကိုဝင်းကြီးတို့ခင်ဗျာကျွန်တော်တို့ဒီ Ichimoku indicator ကျွန်တော်တို့ဒီပထမဆုံးကနာဦးစတင်နေခဲ့တဲ့အခါမှာကျွန်တော်တို့ဟိုပေါ့နော်စတင်ခဲ့တဲ့အခါမှာဆိုရင်ပေါ့နော်ကျွန်တော်တို့ဒါ stock တွေ index တွေပေါ့နော်ဒါကျွန်တော်တို့ဒါနဲ့စတင်ခဲ့တာပေါ့နော်ဆိုတော့အကြောင်းဒီ indicator က forex တွေမကဘူး stock တွေ index တွေမှာအကုန်လုံးလုပ်ပါတယ်ဗျ Okay, right? Thank you, sir. So another question is popping up, sir. So the question is that in Ichimoku, so what kind of line is that? Which line is the most important line in the overall Ichimoku, sir? Which line is the most important? Yes, the most important is Kijun-sen, because Kijun-sen is a base. It's a backbone of Ichimoku lines. Kijun-sen and Tenkan-sen are the most important, and Kijun-sen is the most important line. Yes, sir. Okay, ကျွန်တော် Ichimoku မှာဆိုတော့အရေးကြီးဆုံးသော line ကတော့ backbone ပေါ့နော်အဓိကပင်မကြိုးယူ line ကဘာလဲဆိုရင်တော့ဒါကျွန်တော်တို့ဒါKijun-sen ကိုခေါ်ပါတယ်ဒါကကျွန်တော်တို့ဒါ line တွေထဲမှာသူကအရေးကြီးဆုံးသော line ပါပြီးသွားတဲ့ခါကျရင်ကျွန်တော်ဘာလဲဆိုတော့ဒါဟိုတန်ခမ်းဆန်လည်းရေးကြည့်တယ်ပေါ့နော်အဓိကတန်ခမ်းဆန်နဲ့ Kijun-sen ပေါ့အဓိကအရေးကြီးဆုံးပြောမယ်ဆိုရင်တော့ဒါကျွန်တော်တို့ဒီ Kijun-sen လို့ကျွန်တော်တို့ကပြောလို့ရပါတယ် Thank you so much, sir. Sir, okay, this is a final question, sir. So the people are asking the name is Gushaimana. He's asking about if we were facing the losing, if we were faced the losing at the end of the day, should we stay trading? So this is a question that he asked.
Yeah. So if you lose only one time, it's okay. But if you lose 3 times straight, then there's something wrong. So, and something may be yourself. You may be too rush, or you may be revenge trading. So that may be yourself, or could be the market. Market may be too choppy, and you may keep losing. But whichever reasons, I recommend you to stop trading and come back a few days later, because in a few days the market condition may be changed, and you may be able to start more profits. So never revenge trade. Never try to recover the losses. Always stop trading, reset, and come back. Okay sir, I will explain to all my fellow trader. ဟုတ်ကဲ့ပါ Okay. ဆိုတော့ကျွန်တော်တို့ကိုရှောင်းဝင်းသားရဲ့မိကုန်းကျွန်တော်ဖြေကြားပေးမယ်ဆိုရင်ပေါ့နော်ဆရာကတော့ဟို trading မှာပေါ့တနေ့နေ့တစ်နေ့ဆုံးတဲ့အခါမှာအရှုံးတစ်ခုရှိခဲ့ရင်တော့အရှုံးတစ်ခုလောက်ဆိုရင်တော့ဒါကိစ္စမရှိဘူးပေါ့နော်ဒါပေမဲ့အရှုံးကစီးရိုက်တောက်လျှောက်ရှိလာပြီဆိုရင်တော့အဲ့အရှုံးကိုတော့ပြောမယ်အရှုံးရှိလာပြီဆိုရင်တော့ဆက်ပြီးတော့မှမထွေးတင်မယ်နဲ့ကျွန်တော်နားတင်ပါတယ်ဆိုတဲ့အကြောင်းရှင်းပြပေးထားပါတယ်ပြီးတော့နောက်တစ်ခုကအဓိကကြီးမားတဲ့အရှုံးတွေဖြစ်တဲ့စာလေး reverse trading လို့ခေါ်တယ်အဲ့ရှုံးနေတဲ့စာကိုပြန်ရဖို့အတွက် line နေတဲ့စာမှာတော့ပြောမယ်ဆိုရင်တော့တန်တရားလေပြီးတော့မှဒါပို့ပြီးတော့မှဒါရှုံးတာပေါ့နော်အဲ့တော့ကိုကတနေ့မှာကိုကပမာဏတစ်ခုကိုကရှုံးခဲ့တယ်ဆိုရင်တေးရင်တော့ကိစ္စမရှိဘူးဒါပမာဏတစ်ခုများပြီးကိုယ့်ရဲ့ limit တစ်ခုကျော်သွားပြီဆိုရင်တော့အဲ့တနေ့လုံးတာအတွင်းမှာဒီအကြောင်းအရာကိုက short ပြီးတော့မှကိုက trigger ဖြစ်ပါတယ်ဆိုတော့ဒါတော့မိကုန်းလေးပါနော်ဟုတ်ကဲ့ပါ Okay sir so okay. we have already collected the 3 caution so they also enjoyed it I really thank you for sharing all this knowledge, deeper level of knowledge about Ichimoku and also I really thank you for your time and being here. And then all these Myanmar fellow traders are knowing about the Ichimoku so they also love this because it's a technique that I personally learned. So it really contributed me a lot in terms of finding the direction, like the uptrend, downtrend. So it is a really American to me, sir. It's like sir. So I really thank you for your time and you are explaining about the Ichimoku to all the Myanmar traders, sir. Thank you so much, sir. Yeah, you're most welcome. I hope whoever watches this live stream, I hope you become success. And by Ichimoku, I hope you become consistent and practice and never give up and keep on going your journey. Keep improving, then you should be fine. Yeah, thank you very much. Yes sir. So I was speaking in Burmese again sir. ဆိုတော့ပေါ့နော်ကျွန်တော်တို့ဒါကျွန်တော်တို့ရဲ့ဒါပြောမယ်ဆိုရင် live session ရဲ့ဒါနောက်ဆုံး bite လေးပေါ့နော်ဆိုတော့အခုကျွန်တော်တို့ဒီ live session ရဲ့နောက်ဆုံး bite လေးမှာဆိုရင်ဒါဆရာပြောပြရပါလဲဆိုတော့ကျွန်တော်တို့ trading မှာကကျွန်တော်တို့လုံးဝဟိုပြောမယ်ဆိုရင်စတင်လေ့လာပြီဆိုကြတဲ့ကွာကျွန်တော်ဒီ long journey ဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီစင်စင်မပြတ်လေ့လာဖို့လိုတယ်အဓိက discipline နဲ့ကောင်းဖို့လိုတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်ပုံမှန်လေးသွားတယ် never quit ပေါ့နော် never give up ဘယ်တော့မှကိုအရှုံးပေးဘူး quit မလုပ်ဘူးဆိုရင်ကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုဒါရောက်ရှိမှာဖြစ်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကျွန်တော်ကြံပေးချင်တာပါလဲဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုကြည့်ရှုရတဲ့အထဲမှာဆိုရင်ကျွန်တော်တို့ Ichimoku ကိုအသုံးပြုပြီး trade နေတဲ့လူတွေရှိတယ်အသုံးမပြုဘဲနဲ့တခြား indicator trade နေတဲ့လူတွေရှိတယ်ဒါပေမဲ့အဲ့ကျွန်တော်တို့ဒီ channel မှာတစ်ချက်ဝင်ပြီးတော့မှလေ့လာစေချင်ပါတယ်ကျွန်တော် personally recommend ပေးပါတယ်သူတို့ပြင်ကျွန်တော်တို့ mindset နဲ့ကျွန်တော်တို့ဒီ mindset နဲ့ psychology ဘိုင်းနဲ့ပတ်သက်တဲ့ဟာမျိုးကြရင်တကယ်ဆရာကြီးဟာတကယ် mental ကောင်းတစ်ခုဖြစ်တယ်ကျွန်တော်ကိုယ်တိုင်တကယ်ဟိုပေါ့နော် personally ကိုခံစားတတ်ဝင်တဲ့ဟာမျိုးပေါ့နော်ယုံကြည်ရတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်ခံစားရတယ်ပေါ့နော်အဲ့တော့ကိုက trading နဲ့ပတ်သက်ပြီးတော့မှအင်္ဂလိပ်စာလည်းထက်လောက်ကောင်းတယ်ကျွန်တော်တို့ဒီပြောမယ်ဆိုရင်ဒီဟာနဲ့ပတ်သက်ပြီးတော့မှလည်းအသေးစိတ်ကျွန်တော်တို့ဟိုသိကျင်တယ်လေ့လာကျင်တယ်ပြီးတော့ trading နဲ့ပတ်သက်ပြီးတော့မှ deep level ပေါ့နော်တကယ်ကိုပတ်စံပမာဏအများကြီးပေါ့နော်အခုလက်ရှိဒါ manage လုပ်နေရဆိုရင်လည်းဒါကျွန်တော်မြန်မာလူဆိုရင်တော့ဒါကျွန်တော်ဒေါ်လာ9သိန်းပေါ့4သိန်းနဲ့5သိန်းကျောင်းဒါ manage လုပ်နေပမာဏဆိုရင်ဒါပမာဏအပြင်လုံးဝမနှဲပါဘူးကျွန်တော်တို့ပြောမယ်ဆိုရင်တော့သိန်းပေါင်း2000နီးပါးလောက်ကိုဒါ manage လုပ်နေတဲ့ trader တယောက်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုဖြစ်တဲ့ကြောင့်ဒါကျွန်တော်တို့ကလေ့လာခြင်းအပြင်ကျွန်တော်တို့ရဲ့ trading skill ကိုဒါအများကြီးဒါ improve ဖြစ်စေဖြစ်ပါတယ်ဆိုတော့အားလုံးပေါ့နော်ဒီဆရာကေရဲ့ channel ကိုဒါကြည့်ရှုဖို့ကျွန်တော်အားလုံးတိုက်တွန်းပေးရစေ recommend ပေးပါရစေ Thank you so much sir thank you for your time okay sir. Thank you very much yeah a lot of people are saying thank you to you and then thank you very much yes sir, I really would like to make another episode for the Ichimoku with you again sir for Myanmar fellow trader because people are really love it yes yeah always welcome yeah let's make it happen again and I can share more knowledge about Ichimoku next time. Sure sir. And also, I would like to make sure, like, if we're going to make the event, I'm going to definitely invite to you, Myanmar. Oh, sure. Yes, sir. That will be exciting. Yes, thank you very much. Thank you very much, sir. So thank you very much. So sir. this is again, thank you very much. This is to message to everyone, but thank you for watching
today's live stream. And it's my honor to be able to, meet To online like this and have opportunity to be able to share knowledge to Myanmar traders. So again, thank you very much. And I hope you become success. And thank you for having this opportunity. Chase team Bade.ကျေးဇူးတင်ပါတယ် so thank you so much sir I really thank you sir ဟုတ်ကဲ့ပါခင်ဗျာဆိုတော့ကျွန်တော်တို့အခုဒီနေ့ live session လေးကတော့ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်နားပါမယ်เนาะဆိုတော့ကျွန်တော်တို့ဒီတက်ပိုကောင်းတဲ့ကျွန်တော်တို့ဒီ session တွေကိုကျွန်တော်သွားဖို့အတွက်နောက်ထပ်ပြန်ပြီးတော့မှကျွန်တော်တို့ပြန်တွေ့ကြပါမယ်ဆိုတော့အားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေအားလုံးပဲ good night ပါ Sir thank you so much I really thank you from Thank you. Really thank you so much from the bottom of my heart so once again I would like to show my respect and sincere to you so since I started knowing you so back in 2019, right? So I have learned a lot about your personality, and also you has been my role model in terms of discipline and the psychology. So it's really a light to me. So I have improved a lot because of you. That's why I really show my gratitude and pay respect from the deeper level of my health. Thank you so much, sir. So I really thank you very much. Yes, thank you, and I hope your business grows and you get success also, too. Thank you, sir. Thank you so much, sir. So I'm going to stop the live session right now. Thanks for your time and see you again, sir. Thank you. Thank you, sir. Bye-bye, sir. Bye-bye, sir. Thank you. Bye-bye, bye-bye.